မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ရှိနေလားတင်ဆန်းဒီနေ့မင်းကလည်းပေါင်းစားရှင်းမယ်အဲ့ဒါဆိုရင်တယောမတိမ်ငင်းကြီးခေါ်ဆွဲတယ်ကိုလိုက်ခဲ့ဟဲ့လားစာရာတောင်းတာတော့ပြောတာမဟုတ်ဘူးမင်းကတော့ပြောတာကိစ္စကိုပေါင်းစားရှင်းမယ်လို့ပြောတာအဲ့ဒါဆိုရင်မင်းလည်းငါ့ကိုပြောထားတာကိုရှင်းမယ်အဲ့ဟာမင်းမကရှုံးတဲ့မီးအောင်မီးတယ်ပဲညီမခွာအစင်းကွာဒီကမေးလို့လားမေးပြီးမဟုတ်လားဟာတောင်းတော်တော်မပယ်ဘူးကမှန်နေုပ်ဒီလိုကမ်းလာဒီလိုခုံချနိုင်မို့ဆယ်နှစ်ဆယ်နှစ်လေ့ကျော်တင်ဆန်းအပင်တွေကိုကမ်းလာတာအဲ့လိုကမ်းနိုင်မို့ဆယ်နှစ်ဆယ်နှစ်တောင်းဟာအပေါ်လည်းမပြောနဲ့မင်းမူးမှကမ်းရဲတာမူးမှလက်ကမောင်းခဲရဲတယ်ကောဟဲ့တောင်းမင်းရတယ်မူမအမေသတိရတဲ့ကောင်းငိုရပြီးတော့ဟိုလူထိုင်ကတော့ဒီလူထိုင်ကတော့ဟာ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 ရှင်နေနဲ့မင်းကမူမကလေးတွေကိုစိတ်ခေါ်ရဲတယ်ကောလက်ထွေးနဲ့ကိုလဲတို့နဲ့ညားနေတယ်ကောကြံကြောင်းကအစ်စ်ပါသေးတယ်ညာညာခေါ်ခေါ်အိတ်တယ်လေဟဲ့တောင်းမင်းလိုလေဝဲလေးတမြုံမြုံနဲ့ဟော့အိမ်ဝင်စား DA ဝင်စားညားနေငားနေမထိုးပဲနဲ့တောက်ချင်လဲကောမင်းရဲ့ဒေါ်ဝင်းကြီးကိုလောက်ကပေးတယ်ကောဟာဒါဆိုရင်အရက်ထဲမှာငါရဲ့အားနေချက်တွေကိုရှောက်ပြတာမင်းသိကြနေပြီဗောဟဲ့တန်းဦးဘာတုံးမင်းလည်းငါရဲ့ငွေကြိုးငန်းနာတွေကိုလိုက်ဖို့နေလဲဆိုပေးချပြီဗောဟမ်ဟောအဲ့ဒါကြောင့်မင်းကတော့ဒီယူကရိန်းနဲ့ရိုက်မလို့ဗောလားဟဲ့ခွေးကြောက်လို့ယူလာတာကွာဟဲ့မင်းကလည်းအဲ့ဒီတကိုင်းနဲ့ငါ့ကိုရိုက်မှာဗောဟလားထင်းကောက်လာတာကွာမင်းအဲ့ဒါမသုံးလို့ငါပေးဘာလို့ပေးရမလဲမင်းငါ့ကိုရိုက်မှာဗောကွာဒီနေရာမှာဒုတ်သုံးရမလို့ပါဘူးငါဒုတ်ဖြစ်တယ်ရငါလေတုတ်ပြစ်တယ်တူပဲအေးမင်းနဲ့တန်တာရှိဒီမှာကြည့်လားဩဒီလိုလားမင်းနဲ့တန်တဲ့ရလဲရှိပါတယ်ကွာဟောဒီမှာကြည့်လိုက်စမ်းလာလာမင်းငါ့ကိုရိုက်တယ်လားမင်းငါ့ကိုရိုက်တယ်ရိုက်တယ်ကွာဒီလိုပဲလေကွာအေးအေးဟာရိုက်တယ်ကွာဒီမှာယာအေးဝဲကြောအေးခိုင်းရတယ်လို့အေးခိုင်းရတယ်လို့ကိုရာ။ဟာ။တို့ရပါရစေ။ပါ။ဟာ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 ။ဟ
ဘလူးရှော့အဘလေဒီအရက်ထဲမှာရှော့နိုင်တဲ့သူဆိုလို့ဘသူရှိရမလဲရှင်တို့ကအောက်ဆီဂျင်ပေါ့ဟာဒီကောင်နဲ့ကောင်လေးကတကယ်ရင်ရင်းကြီးလေဒီကောင်ငါတို့ရှော့မှာမလားအဘလေရှင်တို့သူ့အကြောင်းမသိဘူးလား तू ကရှော့ခြင်းပြီးဆိုကြောသားရင်သာခွဲကြတာမဟုတ်ဘူးရှင်တို့ညောက်ကိုရှော့လိုက်တာ तू ဟင်နေဘူးပြောလေအဲမိဘအိမ်ကဘောင်းကွဲမှာပြောလိုက်တာဟာကိုအရက်လူကြီးကလည်းပုတ်တင်ကိုကြာလာတယ်你刚发表的，发了就来了。哦，不好搞，刚进来念你，我保证你那读的都按好表啦。对嘛，我刚念你了，念那么好不孬。去啥呢？都没得了吧？我请问。没呀嘛，去啥呢？你找来嘛。没那么不知道没咯？是伢来公墓给啥公表啥嘛？多嘞。他表子也没留了，没那么我家那边多比。哎，这个地也看啊，奥斯杰没。哦，那我来，我请问。ဘလောက်ပေါင်းသေးနေတဲ့လူချင်းကြီးကိုစိတ်မထိုးစေပါဘူး။ဟုတ်ကျွန်တော်လည်းတတိထားနေနဲ့ခံလိုက်ရတာပါ။ရှင်တို့ကကျမနေရာဝင်လူကျင်ကြတာကိုနေပါတော့တာ။အော်ရှင်တို့ကအောက်ဆီဂျင်နဲ့အလူရဲ့ပေါင်းနေကြတယ်အဲ့ဒါကိုပြောတာ။ဟေးအဲ့လိုပြော။ဟေးအဲ့ဒီတော့အမှုတော်အမှုလားခိုင်ခိုင်လုံလုံနဲ့အောက်ဆီဂျင်ကိုငါကစီရင်ချက်ချဖို့အတွက်သက်သေပြီးလို့တယ်။အိုးအုတ်ချုပ်ရုံမူကလည်းသက်သေနေနဲ့ကျမကြောင်လို့ပါတယ်လေ။ဒီတက်ပြည့်စုံတော့ဘာမှသွားရှာအောင်မလဲလို့ဟုတ်ပါတယ်အုတ်ချုပ်ရင်မူတက်တည်နေရာအတွက်ကြားမနှံရလို့သူတရလက်မှတ်ထိုးလို့ရပါတယ်တဘွားဆံပါရှင်ဘာဘောင်းမွေးနာလေးလာမပြောနဲ့အဓိကတက်တည်ဖြစ်တဲ့မောင်ခွင်မာနဲ့မိဖွားကြီးကိုခေါ်ရမယ်အောက်ဆီဂျင်ဘာတခါလဲခေါ်လာခဲ့ကြားဟုတ်ကဲ့ပါအုတ်ချုပ်ရင်မူဟိုက်တိဘာလဲအော်တော်လေခရင်းနေပုံပါဆိုတော့တော်ရမှာစလို့ကြားမအိန္ဒိယနေစမ်းဟုတ်ကဲ့စင်ကိုအောင်တဲ့ဘေးကောင်းတယ်ဗျ။ဒါလည်း။ဟောကိုအောင်တို့ရော။မကောင်းကြီးမရှိဘူး။ဘာကိစ္စရှိလို့လဲ။အုတ်ချုပ်ရုံကခေါ်ခိုင်းလိုက်လို့။ရက်တမှာဘာပြဿနာဖြစ်ပြန်ပြီလဲ။အားရတော့ကျွန်တော်မမေးနဲ့တော့အုတ်ချုပ်ရုံအိမ်ကြမှာလားမေးတော့ကျွန်တော်တိုက်ခေါ်မယ်ပြန်များတယ်။ဘာသူရည်လဲ။မောင်ခွဲမတို့မဖွာကြီးတို့ဟဲ့အောင်။မတူအောင်ပြအဲ့ကောင်ကနေဘာဖြစ်တာဟမ်။အားရတော့အုတ်ချုပ်ရုံအိမ်ကြမှာလားမေးတော့အုတ်ချုပ်ရုံအိမ်မှာခုလောက်သူဒူစီကားနေပြီ။ကဲဦးလေးမေးမနေနဲ့တော့ထုံးစံတိုင်းအမှုတစ်ခုကိုရှင်းရတော့မှာပေါ့။အဲ့ရထုံးစံတိုင်းမှာလိုက်ကြမယ်လေ။အုတ်ချုပ်ရုံအားလုံးရောက်လာပါပြီ။ပြည့်ခမ်းမိတာသူဒီဘက်လာမောင်ခွဲမစိုးစမ်းပါဦးရှင်မခန်းစားသူမမြင်နိုင်နဲ့ငါရဲ့တဲ့ရဲ့ငါအတွေ့ချေနင်တို့ဘာဆိုနေရလဲအောက်ချောင်းရင်းမဲဆိုပိုင်းပြီးတော့ဟာငါနင်တို့ကချင်းဆိုပိုင်းလာမဟုတ်ဘူးဟုတ်ကောအောင်စင်ရဲ့အမှုကိုပြောပါအောင်ဆောင်းအောင်လို့ပြောတာပြောပြီးဆောင်းမှာပေါ့ဒါငါတူတူတူဟဲ့အစင်ပါလေကြီးတို့ခွေမနေနဲ့လေဟိုကြီးတို့တက်တင်မှလေလောက်ခိုင်းနေတာအောက်ဆီဂျင်နှောက်ကားတဲ့ကိစ္စနဲ့ကြီးတို့ဖတ်ကြလိုက်စမ်းအမှုအလောက်ကြီးပါလားဟဲ့အကဲလေကောင်းလေအဲ့ဒါနေဖွားတာပါလားငါနေရနေဝင်ယူရပေါ့လေအမလေးညီးနေအောင်မလို့ဥပါဦးအေးအခုညီးလက်လွန်ကြတော့ဖွားချလိုက်စမ်းပါဟုတ်ဟုတ်ပါလေအကျော်ရမှုဟာဟုတ်လားအမောတူပြောထားတာလည်းအားလုံးဟုတ်ပါတယ်။မိဖွားကြီး။ရှာ။ဒီဒီနေရာမှာနင်နာမနဲ့လာဖွားချလိုက်စမ်းနဲ့။ဒီလိုပါအုပ်ချုပ်ရင်မူ။ထရေမူကျွဲကိုပေါ်ဆိုသလိုရဲမွန်ပေါ်တော့တာ။ဟင်။ဘာပေါ်တာလဲ။အစိုးချွတ်တော့။ဟဲ့။ဘာပေါ်လဲ။ဟိုအရဲမူတော့အစိုးစွန်အောင်ဆွဲတော့ကပြောတော့တာပဲလို့။အဲ့ဒီမှာလေကိုတင်ဆန်းနဲ့ကိုတန်းဦးချမှာအောက်ဆီဂျင်နှောက်ထားတဲ့ကိစ္စပေါ်လာတာပါ။အုတ်ချုပ်ရင်မူရဲ့အောက်ဆီဂျင်နှောက်ထားတဲ့ကိစ္စတွေအစနဲ့ပြန်နားမထောင်နေမှာနဲ့နောက်နေ့ရွေးကောက်ပွဲရောက်တာတော့ပြီးမှာမဟုတ်ဘူးဒီမှာတက်တယ်ခိုင်လုံးနေပဲလို့မင်းညာစီလို့မေးရမှာပဲလေအမှုမှန်ပေါ်လာပြီဆိုရင်အောက်ဆီဂျင်ကိုထုံးစံတိုင်းပြစ်ပေးရမှာပဲဟိုအုတ်ချုပ်ရင်မူညာဟိုကျွန်တော်အုတ်ချုပ်ရင်မူကိုလာပြောမလို့ဟင်အဲ့ဒါရှင်ကူတက်တဲ့စံနေရောက်လာအဲ့ဒါဟိုကျွန်တော်ပြောလို့ရမှာမသိဘူးခင်ဗျာအင်းပြောကြည့်လေဟိုရန်ကုန်ကလေကျွန်တော်တကယ်ချင်းလေးလာတာအဲ့ဒါဥချုပ်ယူမှုတွေတဲ့စားစရာရောတောက်စရာရောဟဲ့ဥချုပ်ယူမှုကြိုက်ပါတယ်အဲ့ဒါပါလာတယ်ကျွန်တော်တောက်ပြန်ယူပြီးတော့လေအခု ground လို့ရလာမယ်ညီမီးအခုလူဆောင်ကောင်ဒီစကားကိုပြောရလားလူဆောင်ကောင်ဒီစကားကိုပြောရမှာဟုတ်ဟုတ်ဥချုပ်ယူမှုရှင်ဦးလီကလေပြောရမယ့်အချိန်ကမရေတက်လို့ပါ ground ရဲ့အစီအစဉ်ကလည်းရှိပြီးသားပါအဲ့အခုကျွန်တော်လေးပြောလိုက်တာပါဟုတ်ကဲ့ဥချုပ်ယူမှုကြီးအမြအောက်ကြည့်တာအစားမကြည့်ပါနဲ့ဟုတ်ပါဟဲ့အချောင်းမငါမျက်နှာကိုကြည့်တယ်အစားတောက်ကြောင့်ဖောင်းနေတာမဟုတ်ဘူးကြောက်ကြဟင်ဟာမပါဘူးဟုတ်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 အဖေကကြောက်တတ်တယ်လို့လက်မစားဘူးလို့မဖောင်းရင်တော့တထားအဖေကအကြီး
ားတဲ့အုပ်ချုပ်ရေးမှုမဟုတ်ဘူးဟမ်ဟိုတူတူပြောတာလေငါပြောတာမဟုတ်ဘူးလေဘသူပြောပြောရှင်းဖောက်အောင်မဟုတ်လားအုပ်ချုပ်ရေးမှုကြီးခင်ဗျာကျွန်တော်ခေါ်တယ်ဆိုလို့ပါဟာဒီကောင်မရနေပြောနေရလူတွေတအားများနေလို့ဝင်လို့မရလို့ပါခင်ဗျာဖဲ့ပါစေဖဲ့ပါစေကျွန်တော်ခေါ်တယ်ဆိုလို့အခေါ်တော့ဗောမင်းရတည်းခံပဲဟဲ့မင်းဘယ်နေမှာကိုထိုင်နေရလဲတော့တနည်းစားလေးလွတ်နေလို့လေအဲ့ဒါကိုထိုင်လိုက်ဟုတ်သားပဲတည်ရခိုင်တည်ရခိုင်နေသွားရလေပေါ့ကျွန်တော်ကဘယ်လိုကနေဘယ်လိုမျိုးတည်ရခိုင်ဘဝရောက်သွားလဲမသိဘူးဖေမင်းကငါ့အောင်ပြန်မင်းနေတယ်ဟဲ့လားမင်းတို့ချင်းဒီနေကောင်တယောက်တယောက်ဘန်းနေနဲ့ခြားကြတာအဲ့ကိစ္စကျွန်တော်ရှင်းပေးမယ်ဘယ်မင်းတို့ကလဲကွာတယောက်နဲ့တယောက်နဲ့ငယ်ဖုန်းကြီးပေါ်တွေဖြစ်ရတာ ਨੇ ဘာလို့စတီလီမန်နဲ့ခြားနေကြတာလဲမင်းတို့လူရှင်တော်တွေလည်းမဟုတ်ဖွင့်နေကွာဒီဒီကောင်းကောင်းအရင်ခြားတာကွာမင်းလည်းကောင်းကောင်းခြားတယ်လို့ကမင်းကအေးမဟုတ်လေအဲ့လိုပြောမင်းမမြောက်ပြရလေကွာငါငယ်ချုံငယ်နာလို့ဒီကောင်းမင်းတော့ပြောရလေနားရဲ့အားနေချင်လို့မင်းကတို့တော့ပြောမင်းတော့လေကွာအဲ့လိုလေးနဲ့သာရိုက်ကြီးနဲ့ကြီးဆိုလို့ရှင်တော်လေအရင်ထက်မှရှိတဲ့လူတွေအားလုံးအောင်တပြေစတီလီမန်နဲ့လိုက်ရရမလို့ဖြစ်နေပြီအုတ်ချုပ်ရေးမှုတော့လွတ်မှာမဟုတ်ဟမ်ဘယ်ဟာပါလာတာလေဒီလိုပါအုတ်ချုပ်ရေးမှုကျွန်တော်မိဘတွေပြီးခဲ့တဲ့နာမည်ကအောင်တပြေလေအဲ့ဒါကိုအောက်ဆီဂျင်လို့နာမည်ဖြတ်ပြီးခေါ်ရတာမှာအုတ်ချုပ်ရေးမှုပြီးလားပါလေဟာမင်းကရှော့တာဟုတ်ကိုယ်တိုင်လဲလောင်နေလေမဟုတ်ပါဘူးအုတ်ချုပ်ရေးဒါတွေအားလုံးကအများကတတ်မှတ်ကြတာပါကျွန်တော်ကချစ်လို့စားစစ်လို့လာကြည့်လာကြည့်လာဘူးလူချင်းသူချင်းမှာငါ့ကိုရှော့နေပြီကရှော့ရမလို့ပါဘူးအုတ်ချုပ်ရေးမှုကအော်တိုလောင်ပြီးသားအောင်မြင်ပြီးသားလို့ကရှင်းပြတာမလေးအဘကကိစ္စကိုရှင်းမနေနဲ့ဒီဘက်ကမြောက်ကိစ္စကိုအရင်ဆုံးရှင်းဟုတ်တယ်ဟောဒီဘက်ကကိစ္စဘာမှကိုရှင်းစရာကိုမလိုတာကဲတကယ်ချင်းလို့မင်းတို့ပဲစဉ်းစားကြည့်ကွာလူတယောက်ရဲ့ငငယ်ရအကြောင်းလေးတွေကိုပြန်ပြောပြရတယ်ဆိုကြတယ်ဒါသိချစ်စရာကောင်းတဲ့အကြောင်းလေးကြီးကြည်လူစရာလေးဟုတ်တော့ဒါမှကွာအဲငယ်ချူးငင်တာတွေကအိမ်မချူးမကောင်းတာကွာမင်းကငါရဲ့အားနဲ့ချက်ကပူဆူတယ်ကဲပါမင်းတို့ကလည်းပူပဲဆူဆူချစ်ဖို့ပဲကောင်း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 ကဲအခုလောငါအရက်ထဲမှာလှည့်ပြီးတော့ပြောလိုက်တော့ကဲတင်ဆန်းနဲ့တန်းဦးဆိုပြီးတော့ပို့ပြီးနာမည်ကြီးမတော်ဘူးလားကြီးတယ်ကြီးတယ်ဘယ်လိုမကြီးပြီဆိုပြီးပြီလေဇာမဲနဲ့ဖျားပွဲမှာပြားဆက်အတွက်မင်းသားရွေးပြီဆိုဘသူ့ရွေးမလဲနာမည်ကြီးကိုပဲရွေးပါဘောအဲ့ဒီလိုလားတော်ဘောဂျူတင်ပြီးတော့အမြော်အမြင်နဲ့စဉ်းစားစဉ်းကြည့်ပြီးတော့လှုပ်လိုက်တာမဲဆွဲတာမဲဆွဲတာဘယ်ဟာကျူလည်းပြောတာလားမင်းတို့လည်းကွာငါလည်းမင်းတို့စတီလီမန်နဲ့ရိုက်တက်နေတယ်ဒီဖြစ်မယ်လို့တော့ဘယ်ထင်မှမလဲအလွန်ဆုံးဖြစ်လာတယောက်တစ်ခုစကားများတယ်ပေါ့ကွာအဲ့လိုစကားများပြီဆိုရင်ငါကဒိန်ကြီးမြေခေါဆွဲကြော်ဆိုင်မှာမင်းတို့ငြိမ်ငြိမ်ရဲ့ပြန်ယူပေးမယ်ပေါ့ငါအဲ့လိုစဉ်းစားတော့ဟာဘယ်လိုလဲအတို့ယူပြီခင်ဗျဟိုဒီကိစ္စကကျွန်တော်ဘက်ကလေဟိုအထင်လွဲပေါက်တစ်ခုอ่ะဟိုကျွန်တော်တို့လေကိုယ်စိတ်ကိုမထိနိုင်လို့တယောက်နဲ့တယောက်ချလိုက်မိတာအောင်တပြင်းနဲ့အမဆိုင်ဟဲ့အဲ့ဒါတရားခံမတူလေနေလေဟဲ့ကျမတရားခံမမဟုတ်ဘူးလေတတ်တယ်မတတ်တယ်မဟုတ်တယ်ဟာဒီကိစ္စကိုပြောနေရမဟုတ်ဘူးအုပ်ချုပ်ရေးမှုနဲ့ကိစ္စကိုပြောနေတာကျမအုပ်ချုပ်ရေးမှုကိုစော်ကားစရာလားလို့အဲ့ဒါမစားကောင်းတဲ့အသီးရှင်ဟဲ့ကမတော့လေစားပြီလားဟေးဘာမှမနေပါနဲ့ပါလေပြောစမ်းအဟဒီလိုပါအုပ်ချုပ်ရေးမှုဟိုအုပ်ချုပ်ရေးမှုကြီးဟာတဲ့နတ်တွေထက်တွေပေါ်မှာယုံကြည်တတ်ဝင်မှုရှိတယ်တဲ့အဲ့ဒါဟုတ်ပါလားอ๋อဟုတ်တာဗောအဲ့ဒါမိဘယူရပဲအဲဟုတ်ပါလေအဲ့မိဘယူရနကနာဝဲတွေဘာတွေပေးနေတခါတည်းရမှာတဲ့အုတ်ချွေးမှုကြီးอ่ะနှက်ကိုကိုယ်တိုင်လဲဝင်ချော့တတ်ပါတယ်တဲ့အဲ့ဒါဟုတ်ပါသလားခင်ဗျာဟာဒါလည်းယူရပဲအဲ့လိုမျိုးကားဖို့ခုံဖို့အတွက်ကိုတဲ့အုတ်ချွေးမှုကြီးอ่ะလူပြိုပေါ်ဝင်စားခြင်းမှာခန္ဓာကိုယ်အချူစားလှပအောင်ဆိုပြီးတော့ထိုင်ထလေ့ကျင့်ခန်းတွေဘာတွေလုပ်ပါတယ်တဲ့ပြီးတော့ရေအုပ်တွေဘာတွေထွက်လာဖို့အတွက်ကိုတဲ့ဓာတ်တွေဘာတွေထူတဲ့လေ့ကျင့်ခန်းတွေဘာလုပ်ပါတယ်တဲ့အဲ့ဒါဟုတ်ပါသလားဟုတ်တယ်လေအဲ့ဒါတော့ငါဒီလိုဖြစ်နေတာပေါ့ကွာမင်းကဟုတ်ဒါပေမဲ့ तू အဲ့လိုမပြောဘူး तू ကဘာလို့ပြောလဲအုတ်ချုပ်ရေမူကြီးကသူ့တက်စောတယ်မင်းနားလေးရိုးရပါနေပြောတယ်လေပြောလို့မပြောလားပြောတယ်လေရှင်းပြလိုက်ပြောပြောတယ်လေကျွန်တော်တက်နက်ချော်တာစောတယ်လို့ပြောတာအေးနက်ချော်တာဘာလေးလဲနက်ကတော့နက်ကတော့ဆိုတာအချာဘယ်ဒီစအောက်ဆီဂျင်တော့မရှိတော့ဘူးညောင်းမရှိတော့ဘူးရှေ့ရမချောင်းနဲ့လေ။ဘာ!တော်ကြီးမိတ်မလာတော့ကြည်။ဒီ။ဒီမှာသူတို့ဘန်းနေကြတယ်ဒီဘန်းနေဘာလို့မလဲ။ဟောဒီဘန်းနေဘာလို့မလဲ။ဒီတော့တော့ဒီတော့တော့ဘာလို့မလဲ။အာငါ့ကိုစေးထိုးကျင်နဲ့အချောက်မှတွေ့ရမလား။ပလင်းကြီးပါပြန်ချိတ်ပေးခဲ့လိုက်တာ။ငါငါတို့လေဦးမင်းနဲ့လေတစ်ခေါက်တော့ပြောပြစမ်း။အောင်တပြေလေအရက်ထဲမှာတော့အောက်ဆီဂျင်ပေါ့ဥလိရလေဗျာအမှန်ညာနေပါလေမြန်ချုပ်ရင်းသွားလားမသိပါဘူးဗျာမင်းကောက်လာမရှုပ်နဲ့နော်
မိမိဘာတွေကမင်းနဲ့မေကိုအတိတ်နဲ့နှမိနေနော်အောင်သူပြေဆိုပြီးပေးခဲ့တာအခုတော့ရထမ်းမှာအောက်ဆီဂျင်ဆွမ်းနံပါတ်ပူပေါက်တယ်အဲ့တော့ဟုတ်တယ်ဦးလေးနော်ဟာဟဲ့မင်းကငါရွှဲရောနေတာဟင်ဦးလေးလေးဖြတ်သွားလို့လားဟဲ့ဟောလာဟဲ့ငါကဲဦးလေးကလည်းကို့တူကိုဆုံးမမယ်ဆိုတိတိယောက်နဲ့တိတိယတန်ပြောလေဟာမင်းကအဲ့ဒီမနေငယ်ဆုံးတော့နေစကားပြောတာနေပါဆင်ကြီးပြီပြောဟမ်ညီမလေးကိုလာမရှိုးနဲ့အကုန်ကြီးကြောင့်လိုက်ရှင်ရအမှုတွေကလည်းမနေတော့ဘူးလေကိုယ်တိုင်းလည်းမီးလောင်နေမီးလောင်ခြင်းအောင်လည်းအားပေးအဲ့ဒါကောင်းသေးရဲ့လားအော်ဝင့်ဝါဝင့်ဝါဟမ်ကို့အကိုတခြားလူတွေကပြောလာပြီဆိုလာပြီဆိုရင်နေရအရှိနေကာဝယ်ပေးရမှာလေအခုနေရသူပိုင်းထက်ပူပြီးတော့ပြောနေဟလားအော်နေအလို့ဒီပြောရဲဆိုရဲတွေဖြစ်နေလို့လေဦးလေးကြောင့်နေလျှောက်ပြောနေရနေမှာဗောဟမ်ငါကြောင့်มันง่ายจังป่ะป่ะเดี๋ยวมาเปียวเนาะมึงกูเฉยๆป่ะจะไม่มาเปียวเลยสอติล่ะเออเนี่ยกูเหงเลยอ่ะอเมียนชิ้นลงนี่อ๋อมาดิมางาอเมียนชิ้นลงมึงมาเลยลงไอ้อ้าวงาได้มาแล้วว่ะโอ้เนี่ยแหละไอ้อเมียนชิ้นน่ะเจอแล้วกูอ่ะหมดกูกูเลยเดซี่บอกเจอแล้วกูเปียวอ่ะป่ะดิเอาดูလူကူကြီးနဲ့မမြဲတော့ဟာကြမို့လေမိကလေးတွေကသူတို့ကိုကြည့်နေမှမသိဦးလေးအိတ်ငယ်နေမှမသိဖြစ်နေကြတာတဲ့ဦးလေးရဲ့မျက်နှာကဝေးခွဲရခက်တဲ့မျက်နှာတဲ့အဲ့လိုလားအဲ့လိုကိုပြောတာအဲ့ဒါကြောင့်ဦးလေးကခုချိန်ထိမိမမရသေးလို့ကျွန်တော်တို့ရဲ့အမွေတွေကိုထိမ့်သိမ်းထားပေးသလိုလိုနဲ့အခုချိန်ထိဒီအိမ်မှာကပ်ရက်ပြီးတော့ဟဲ့ဟုတ်ကောအခုပြန်စားဖို့ရှိတယ်နော်ကျွန်တော်တို့ပြောချက်ချက်ပြောတာပြီးပြီဟာရှင်းလားအဲ့လိုလေဟုတ်ဘူးနေလေมันเลวมึงสอหาเลยเอลีมาห้าวกูเลยปังเอาละเลยปามาห้าวกูอีชอบไม่ทําอย่างนี้เนี่ยงั้นเลวสอหาละงั้นขนาดนี้นี่อยู่นี่เลวเลยงั้นจะอยู่นี่แหละกูเลยต้องชอบหาเดี๋ยวเนี่ยค่ะชอบเพี้ยนเนี่ยล่ะละกะอัจฉิบาดิบีกว่า sorry ครับๆๆๆมาชะอ๋อเห็นโนกองเนี่ยละกว่าถ้างาลุกๆแต่เฉยสอติดแล้วเนี่ยบากิซะล่ะแกเปียวฮ้ามาเปลี่ยนตาห่อมเลยดิเฮ้ยอ้าวชุบเยมูเอ๊ะอมูอ่ะมาเป็ดเต้อูเลยฮะไอ้หมูกิซะพี้ทัวบีเลยกว่าอะช้อมมาตุ๊ดตุ๊ดเป็ดเล็ดทัวบีห่าวเมอะช้อมมาเล็ดตางาลุกๆไม่ใส่มูเมเล็ดตัวงาลุกๆใส่เนี่ยหอดดิงาเล็ดตาหมูกูเลยกูเอกูเปลี่ยนล่ะล่ะฮะเมชั่วมาล่ะอูเลยอ๋องาวนแถ่ถั่วลงเนี่ยอ๋อเดกองล่ะฮะเฮ้ยออซิเจမင်းစိုးစိုးစီရှိုးမချိုးရနဲ့နော်ဟဲ့မင်းနဲ့ငါတို့နဲ့ကတမြေတဲ့တေတဲ့တောက်တွေကိုအဲ့ဒီကိုရှော့ပေးလိုက်တာဟုတ်တယ်ဟဲ့ကိုယ်ကဒီကောင်းကတော့ကျင်းနေလို့မင်းကောင်းအောင်ရှော့လို့မရဟာတရားနည်းကနေကောင်းဆောင်မှာပေါ့ကွာဟာမင်းအဲ့လိုပြောလို့မရဘူးလေမင်းအုတ်ချုပ်ပြီးလို့ရှိမှာဘာပြောတာလဲဘာပြောလို့တင်ကြီးမင်းခေါဆွဲဆိုင်မှာငင်းငင်းယူမယ်ဆိုအေးလေအေးလေအမနေ့ကညနေကငါတို့နှစ်ယောက်လုံးအဲ့မှာထိုင်ဆောင်ကြအဲ့ရလဲစားဘာမှလည်းမမှာပဲတိုင်ဆောင်ဘယ်လောက်ပြန်လာငင်းရလဲမင်းကရောက်မလားကံကောင်းလို့စပွဲတို့မဖြစ်ဟင်းမပြောရစကားထဲမှာမနေ့ကညက်နေလို့ပါလို့မပါဘူးဟင်ဟဲ့အောင်အမှုပေးပေးချင်းကျွေးလဲထင်တာဟုတ်ကွာအောင်မအမှုပေးပေးချင်းစားကြအောင်မင်းရပါကောင်းမလို့လဲဟဲ့ဟဲ့မင်းမကျွေးဘူးလားမကျွေးလို့ရှိရင်ဒီအမှုကိုတစ်ကနေပြန်စားမယ်ဟုတ်တယ်စားတင်မယ်စာနာထုတ်ပုံမယ်ဟင်ဘာမှမစားလိုက်ပဲနဲ့ထဲကိုရောက်သွားအောင်ပဲကဲပါမင်းတို့စားကြနေဆိုရင်ငါဘက်ကပါပြီးသားဟဲ့မင်းပူစားနော်ဟုတ်တယ်ငါစားဟဲ့ဘာလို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 ့မင်းတို့စားကြနေဆိုလို့ရှိရင်ငါဘက်ကလိုက်ကြည့်ဖို့အစဉ်သင့်ပါလားဘာလို့ပြောတာမမြင်ဒီလိုမနေ့ကညနေကငါရောက်မလာဘူးဆိုတော့အမှုပြီလို့အိမ်လဲပြန်ရောက်ပေါ့ကွာငါညမနဲ့ငါဦးလေငါ့ကိုဝိုင်းပြီးပြီးကောနေကြတာဟဲ့အောင်လေအဲ့ကြောင့်သူတို့ထက်ကငါပြန်ရှို့ပေးရတယ်ဟာမင်းကမိသားစုလည်းမရှောင်းတော့ဟာလုတ်ဆက်ချင်တော့လုတ်ရမှာပဲဟာအေးလုတ်เสียရရှိတာလုတ်မယ်ဆိုတော့မင်းမြန်လုတ်မြန်မြန်သိပြီးရင်တင်ကြီးမြေခေါင်းဆိုင်မှာတဝိုင်းမျိုးစုံမဟုတ်တယ်ကောင်းချင်းထားတာနဲ့တန်အောင်ကိုစုံမပြစ်မယ်ဒါပဲအေးပါအေးပါမင်းတို့ဆုံးမတာကိုငါခံယူပြီးသွားပြီဆိုလို့ရှင်ဟိုမောင်းခွင်းမနဲ့မိဖွားကြီးဒင်းတို့လည်းငါတဝါကြီးကိုပြန်ဆုံးမအောင်မယ်ပုံကောင်ပုံပါသားရဲမုံလည်းပါတယ်တွေ့မယ်အဲ့ဒီကောင်လည်းပုံပေါက်ပြန်လှုပ်ပြီးမြောက်ခါကိုကျွေးကြည့်ဦးမယ်ဟုတ်ပါတယ်ဒါလည်းလုပ်လိုက်ဦးမလားဟုတ်ပါတယ်ဆုံးမမင်းတို့ဆိုရည်
你了呢？你了在丢牛奶家呢？二十几年将来地也大了，都变小了，油巴没见没撇多了。你地巴嘞？俺都来这里查你巴嘞？嘿，俺都叫都叫包多嘞，苏拉嘞哩，长毛林林嘛是干表呢，新罗呢表米多了。哈，我们工作一种嘛啦。哈哈哈哈哈。那他谁多没钱，买米来来他过地个呀。我给啥洗罗啦？啊，洗啦不？老给啥那不你也嘛蛮厉害偏啦。哎啦，那他米大手多，比他洗家了怕。嘿，工作一样嘞，对呀，这大姐们没哪来得着，那不是这么来塞得吧嘞？比他睡家了不是这么来挤吧嘞？都。เอ็งจะหาจีเว้ยไม่ให้ป้ามาเตะใจเนี่ยไม่เอาไปลูกยาเลยมาเลยว้ามันลบกันเลยเปล่าถ้าตาถ้าตัวเป้ยืนเวลาลูกว้าโอ้มาพ่อจีโอ้มาหมองเวรูตัวก็นับข้าวมาไว้จูบอบยานอ๋อนับข้าวอะไรเวลาเลยชาตานี่เออลูกไอ้ตัวเราตามมาเลยยาจะนับพ่อมาตะคู่ทูจ้าตุยลาวิสุลุชิตาถ้าเอาไว้ที่ยานี่จะพิลึกว้าสกัดเนี่ยเป็นอะไรเชียว กองจะกัดเท่าไหร่ไหนกันเนี่ยแต่ถ้าอย่างนั้นเนาะมวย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 ม
တတော်မြင်မွေးဘယ်နေကြလာလဲအေးလေဘူးရလားမသိဘူးနော်မရှိတော့ဘူးပဲမရှိတော့ဘူးတူတူဘာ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 ไอ้เจ้าทั่วแค่แล้วไม่ได้ไล่ชาวนี่เนี่ยหรออะหลุดได้เตียครับงาตีบดูเลยออกซิเจนครับพี่มาชินรีทวีปุ๊บแพลนได้กว่าคลิปนี่หล่าเลยเนาะมามาพี่ละนี่มาอูจันเนี่ยมาแลมมาอูจันเวลาเตยยะเอาดีมาย่อชินตงบุดีมากวยชื่ออุชุยมัวเลยแม่ชีโงงะปิลุกซ้านี่ล่ะจม้าตามาถอดมาเลยชื่อบัวมาดูเยียดิอ่ะติบาเลยติเลยสุนอาบัวไปดีมาปาเนพกูตะนะคาลีลิงชาเตอะห่าชินตั่วไปติล่ะหลุอาบัวไปกว่าเปเปหลุอาบัวကိုလောက်ကိုကြည့်လို့မလွဲ့တာဝက်လိုက်ကြဆင်လိုက်ပြပဲကြောက်ဘူးလားဟာဘာလို့ပြောနေရလဲဒီကောင်ကလိုက်တော့ပေးနေလीမင်းတော်ဆိုးနေပြီအော်ရှင့်တူဆိုးတာလည်းထဲ့ပြုံးနေရှင့်တူကြောင့်ကျမဘလောက်ခွမ်းနေတယ်ထင်တယ်လဲလို့ဘလောက်ခွမ်းတာလဲအော်ကျမအခွမ်းကပဲနောက်ကြောင်ပြန်အောင်ပါပေါ့
ชามนี่บาเนี่ยเอ๋บัวยตาตาโปไลโอนี่พี่ฮะตองมาแกบ่าโหบะโลไปพี่ๆอกงจอกอกโหลเลยผิดตัวด้วยจม้าโตตองมามาเนาะญีโตด่าเว้ยเปียวแต่ล่ะหึท้องซาโหลผิดนี่พี่ค้าล่ะจม้าโตเอ้เอ้มีละท้องซาผิดนี่พี่เฮ้บะโลญีเปียวฉะไล่ตาโตค้าล่ะซุค้าล่ะจะไฉ่แซ่ตะญันเนี่ยล่ะสินเนาะเสร็จตุเนี่ยอตุๆเว้ยลาโตบะโลดูอ่ะมาเลยมาเอาดอกมะเน่ไล่ชี้เนี่ยบะโลดูกิซาเลยหอบบ่าเลยอกงญีโตจม้าโหลตะไหนตะหล
Twi! Twi! Ole! Twi! Di pasang na lok sa nila. At siyang mabasay sa tanda ko niya na twi ka! Hawa! Koko ko biyan twi lai. Ma, ako yung jang tumiyang sariyo ko naman. Palan niyo niya sariyo. Tua twi yun di. บ้านาไล่กันตั้งละเอ้พี่ๆลงซ้ํามาหว่าเมียแหละอาซีอ่ะเลยนาตะไล่จ้ะอยากจ้างหมดได้ไอ้เนี่ยอยากจ้างหมดลงงาบาเลยอะฉะโอ้ไอ้เจ้าก็บาเจ้าเลยโอ้โหโอ้จนอาซีโอ้นาตะตองลงไปได้บาอาซีเนี่ยพี่ๆลงบาล่ะพี่ๆลงกันตะตาบ่หว่าโหพ่ออาซีสุดเลยไม่มาวิ่งกันเน้ดาหมดกูกว่าตู้เนี่ยละตีอ่ะเลยตู้ไม่ชอบละตีอ่ะเราสิหุบไปอาซีอ่ะอะนี่เดี๋ยวเราไม่ไปติดต่อตลอดกลางๆเลยอาซี เฮ้ยงาทุกข์แค่เรางาจีนั่นเนี่ยมาฮะงาอกูโหลพี่เอาลุกไล่ตาโหก็ออกซิเจนมั้ยงาเนเน่มาไม่จีนนะกูไอ้ก็ออกซิเจนงาเปลี่ยนกันซะงาเปลี่ยนลุกกันไอ้ตัวออกเยมาสิอาซิเชียเชียเออครับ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 คร
ကြီးစီပါပဲကွာဟာဥလိရလေဗျာတူရေးချင်းချင်းကိုလှုပ်နေတယ်ဟာငါဒီပြောတာငါလေမင်းကိုအခုလိုပဲတိတက်စီချင်တာဥလိရလေမသိတယ်ဟောကျွန်တော်အခုဘာကြီးလှုပ်နေလို့ဟဲ့ဟဲ့ပြောပြလိုက်အရက်ထဲရလူတွေတင်းတင်းမြတ်ရှိစေခြင်းနဲ့လို့ပြောချင်တာအကိုကြီးရေတနေ့တနေ့အိမ်မှာလာတိုင်းလာတယ်မျိုးဟောအုတ်ချေမှုအိမ်လက်ရှင်းရတယ်မျိုးအကိုကြီးတယောက်တည်းနဲ့လေတနေ့တနေ့အရက်ထဲမှာရရကိုဖက်နေရပဲအာဘာဖြစ်လဲဟာအဲ့လိုဖြစ်နေတာဟောလေအရက်ထဲရလူတွေကနေတိုင်းပျော်ပွဲရှင်ပွဲနဲ့တွေ့ရသလိုမျိုးဝမ်းသာပြီးပျော်ရွှင်နေကြတာနေ့ကငါတိလို့စားဆိုတော့ဒီတိုင်းတည်နေတာအကိုကြီးစားတနေ့ချာချမ်းလာစားလည်းမတူတော့ဘူးဒီနေ့ကလည်းတတိထားအောင်ဘာမှကြည့်ရလည်းမလို့နော်ငါမွေးကြရဒီမော်တာနဲ့ပဲနေလာတာဒီရေမတော်ကြီးတင်းနေလို့ရှင်ဟာငါရေပေါက်လာတဲ့အောက်ဆီဂျင်ဆန္ဒမလေးဘယ်လိုလဲပြောစရာကောင်းလဲအရက်တဲ့လူတွေတရားမှနေတတ်မှာမဟုတ်ဘူးမင်းကွာကို့အစ်စ်နဲ့ကိုနေနိုင်ရတာနဲ့ကို့ထမင်းကိုစားပြီးအေးရအေးရောက်မနေတော့ဟိုဦးလေးညီမလေးဘယ်လောက်မျက်နှာငယ်ရလဲဟာဦးလေးရတယ်ဦးလေးမျက်နှာငယ်တာပဲရှောက်ပြောနေဦးလေးတို့လူကြည့်လူခင်ပေါ်လာကြဘာလို့ထဲမပြောလဲဟမ်ဘယ်လိုလဲလူချင်းလူခင်ပေါ်မှာလဲဟိုလူတောင်းမြန်ဒီလူတောင်းမြန်ဟိုလူရရတွေ့သွားလဲဒီလူရရတွေ့သွားလဲဟိုလူမျက်နှာကြည့်ရလဲဒီလူမျက်နှာကြည့်ကို့မျက်နှာကိုကြည့်ဖို့အချိန်နာမရှိဘူးဟာပြောနေတာငါလည်းကို့မျက်နှာကိုကြည့်ပဲရင်ထမင်းစားမှန်ကုန်ပါသေးတော့သားလို့လည်းရမှာမို့တော့တော်တော်ကိုနားမူတယ်ဟာတော်ပြီတော်တော်ပြီဘာမှငါဖက်ပြန်မှာသွားတော့မယ်ဟာဟာဟာအဲ့ငါစားဖို့ချက်ထားတယ်အမဲသေးလေဒီတော့ဘွာငါစားချင်လို့ချက်ထားတယ်အမဲသေးဟုတော်ပြောပါဦးလေပြောနေပါနဲ့ဒီမှာဒီမှာစက်သားကြီးတစ်ပတ်ကန်လို့ရှိတယ်ဒါနဲ့ပဲစားပါအောင်နော်အဲ့ချက်တော့မဆိုင်ဘူးငါအနေနဲ့ပဲလုပ်လိုက်ရေကဲပါဦးလေမောနေမယ်ရောဒီကောင်ကတကြပါဟမ်ဘယ်အလက်စရည်လေး
ာဘာပြပြောရမှာလားမသိဘူးရင်ကုန်နဲ့ချိန်မှာပြောရလားလက်သေးရဲ့ဆွဲရပြောပါလားဟမ်လက်ကဟိုကနေကနေဆိုလက်သေးမပြရလေဘာလို့တောက်ချလိုက်လဲဟာတောက်ရမှာမလို့ငါပြောနေချိန်လေးငါငေါ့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 大大哪里大大嗯你看起来了呀哎好大哦提前我们要不然你呀说了哪里是要让你呀大水你看我弟弟要路大大不是当你当你是我老林你太我当那偏要我先哭逼来嘛你当你是不哭呗爸你你你说我们里面对吧这是不要了妈的在他那聊天对呀嘛这是不是好估计是当地大米等等等等你在哪里撒娇了ဘာခုလာရဲဆိုတာဖျားပဲလာဝရနော်ဝယ်စရာမလိုပါဘူးဟာနင်းနဲ့ငါနဲ့ဘွားဆက်တန်းကြီးဆက်ဆောင်ကုသူပါဝင်နေနေလှူလိုက်မယ်လူချင်းတစ်ချမ်းလုံးမြင်တော့တယ်မာအပေါ်ရေဟုတ်ငါတစ်ချမ်းလုံးယူပြီးရောင်းစားပြလိုက်လို့အိုးမဲအိမ်မဲဖြစ်သွားဟောအိုးမဲအိမ်မဲဖြစ်သွားလို့ချင်းငါနေအိမ်ပေါ်တက်နေပါဘောဟာနင်းနော်ကြောင်းလေးပိုကဲလေးဖြစ်လာပြီတော်ပြီငါဝယ်မှာဟာမရဟောလူမောဟောငါဝယ်မှာလို့ပြောလူမောဟောရေစက်ဆောင်ချင်လို့မောဟာလူမောဟောအေးရေစက်ဆောင်ချင်နေဆိုတော့ငါအောက်ဆီဂျင်ဖြစ်တော့မဆုံးချင်ပါဘူးတနေ့တနေ့အမှုတွေပဲလိုက်ရှင်နေရမှာโอ้เนี่ยแหละนี่ตื่นเช้าๆจริงๆดิอย่าแท้มางาหลอกทินปอจ่อจ๋าได้ดูบดุย้ายสิโหลฮะอ๋อมาตะเยลงอ่ะเนี่ยออจ้อลั่นเนี่ยเนี่ยจินแน่เนี่ยอ๋อจ้อลั่นน่ะหมอบูตะเยลงด้วยงาไม่สิไม่เพลตะตอนนี้เราเนี่ยน่ะเว้ยบดุด้วยไม่สิไม่ผิดอ่ะตะมี่ชิดิมาพาละลงน่ะอเมเว้ยพยาบ้านเวซูฮะพยาบ้านเวเสียเนี่ยตลอดช้าล่ะโอ้อเมยโอ้ดิตะเยลงมาออนตะบิรุแชมเปี้ยนเนี่ยอะละซงดิคุณหนูจะหยาบพี่ล่ะจิตุติเนี่ยฮ่าโดดิเวียเสียมาลงหรอหลุไล่มาหลุเสียแล้วไม่รู้เวแล้วไม่เวอะบ่ผิดเลยยีเส้ส่งมาซูลูฮะล่ะโดนี่อ่ะจะยีเส้ส่งมาซูนี่ล่ะโดนี่ตะเมียยีเส้ส่งจนโดดีโอยောက်ลาดาตีบีดาตีบีดาแค่นั้นน่ะดิอุลิเซยโหอาจารย์ก้องญานก้องปี้เสียชิโจเราดีอยู่ลาเกราบาอะตะชาတော့မဟုတ်ပါဘူးဟိုကျွန်တော်တို့အရက်မှာအတုံးချလို့ရတယ်မြင်နေရတယ်အများကြီးရှိထားတယ်အဲ့ဒါကိုကျွန်တော်မြင်ထားတယ်အဲ့တော့အဲ့ဆိုဒီတိုင်းမထားနဲ့လေอุลิเซยရဲကို့အတွက်အကျိုးရှိအောင်တုံးချရမှာပေါ့ဟုတ်တယ်မလားကို့မှာလုတ်ပိုင်ဝင်လေးရှိနေလို့ဘောင်းတွင်းနေစီးပွားရှာရမှာပေါ့အဲ့ကိစ္စရတော့ငါတိတ်နားမလဲဘူးကွာအာอุลิเซยဘာနားလဲမှာလဲဟာဟေ့တော့ပြေးမလို့ပြောလိုက်တာလေမဟုတ်ဘူးလေဟိုอุลิเซยကစီးပွားရေးတမားမဟုတ်တာအဲ့တော့อุลิเซยကဖယ်နားလဲပါမလဲလို့ကျွန်တော်ဆရာနားလဲမြင်လဲမြင်တတ်တယ်မြင်နားမှာပြွတ်တူပြဲတဲ့ကိုမြင်တာဟေ့မဟုတ်ဘူးလေအမြင်ကျဲတယ်ဟုတ်တယ်ဟုတ်တယ်ဟိုဒီကောင်လေကျွန်တော်ငယ်ပွင့်ကြမှာဆိုတော့ကျွန်တော်အကြောင်းနေခုံလုံးသိရဒီကောင်ပြောလဲဟုတ်ပါတယ်ဟိုကျွန်တော်လဲနေရာလဲဟိုစီးပွားရေးဈေးကွက်နဲ့ပဲမြင်တတ်တာလေအဲ့တော့ကျွန်တော်လို့အမြင်ရှိတဲ့လူနဲ့อุลิโลลุบไปงูชิลูเนี่ยป้องละเองป่วยอ่ะหล่าทัวบิโดนี่บ้าบ่ลุเสียบ่ลุล่ำแม่เลตะแจ้โทแล้วนะวินทัวมาทองเนอบ้าอ่ะบ่ปูเต็งโหทองเนฉีบีวินทัวมาบ้าด้วยน่ะจะวินมาแหละออดอเลยอ่ะเดี๋ยวคุณน่ะเว้ยจนบอกแหละอต้องชะลุยาได้มีกั่วดิอายสิเดเอ้อล่ะกูตั่วกูกั่วชะยอมเลยจั่นนายจนสะลุลุเลยมงซุยยะไอ้เกยซ่าเหลอสันนะปะเลยซูอ๋ออู้เลยอ่ะแหละชิ้นโลยาได้นีแลนี่อันตรายสิเดทูจุยโลยาได้หลูเนี่ยแหละต้านออกซี้โลหลบตับผู้เว้ยหลูดาดีเฉยมาซีว่าจ่อโลยังก้าวน่ะเนาะดีแท้ซีบัวไม่ผิดฉินเลยหนีบากวยลุงงน่ะတော့ไม่คันไม่ยะเซินดอลี่เหลูเนี่ยม้งจิตะลောက်ม้งซ้ํามาสิคันไหนสิลิกูตั่วช้ําตาลิเวกูจนบอกเนี่ยเนี่ยตะท้าฉิเหสิยี้ตั่วอันตรายป่ะเนาะอุลิเซซาจีดิตะท้าโหยางกงโลเนียญุ่มมาไตเนี่ยฉันเนี่ยวินเนี่ย
။အော်ခြံထဲမှာလည်းခြေချစရာနေရာမရှိအောင်ကားရတန်းစီးနေတာပဲ။ဟမ်အဲ့လိုအဲ့လိုဦးလေးသမီးမဖြစ်စေချင်ဘူးလား။ဟမ်။ဟိုမိဘတော့ကိုသားသမီးကိုဖြစ်စေချင်တာပေါ့မင်းရတယ်။ဦးကျင်းကျွန်တော်တို့ခဏမလာလို့ရမှာခင်ဗျ။အေးလာလေကွာ။ဖုံးချောင်းခေါင်ဖို့ဖာဖို့ထိဖို့အတွက်ဦးကျင်းမူလူငန်းကောက်ခဲနာလာအပ်တာ။ကိုကျွန်တော်တို့ပိုင်းမှာတော့တော်တော်ဆုံးသွားပါပြီ။ကိုငွေနဲ့စင်းအတိကျပါပဲ။အချင်းကပါလိမ့်မယ်။မပေါ့ပြီမလို့လေ။အဲ့လိုပြော။ဒူစားတွေကဒီတိုင်းပဲဦးလေး။ဘာ။ဩခေါဖို့ဖာဖို့ထေးဖို့သူ့ဒူစားတွေလိုပဲမလား။အဲ့တော့ပြောတာ။အချက်ပြည့်လဲလို့ရတယ်လှူမလို့။ဩဒီမှာဟုတ်ဦးလေးစိန်လို့အတွက်အထူးသဖြင့်ဟိုတထားချစ်ရဲ့ရှေ့ရေးအတွက်ဆွေးနွေးနေတာ။အကြီးကြီးကြီးလေးပြောနေတာ။သူပြားလောက်ကတော့ပါပါလေး။ဟောအေးအမေတို့အလုပ်ရှိရဆိုရင်တော့တော့လေကွာနော်အဲ့တော့ကိုလဲစိတ်နေချဖို့ခေစားဘာဟဲ့ဘူးနေကွာချဖို့ခေစားကိုပြောတာပါအဲ့လိုပြောဟာဟဲ့ဟိုလေအောက်ဆီဂျင်ဆိုတာငါအဲ့ဒီဖွဲ့ကိုတသက်လုံးကာဝယ်သွားမှလည်းငါပဲငါ့ကိုလာမရှုံနဲ့မရဘူးတရားဟွန်းရှုံတာလည်းမဟုတ်ဘူးဆေးထိုးတာလည်းမဟုတ်ဘူးမြင်တာကြားတာကိုပြောတာဘင်းနဲ့တထားနဲ့ကလည်းနည်းနည်း easy ကလေးမဟုတ်လားအဲ့ဒါကြောင့်မင်းမင်းလေးကာဝယ်ပြီးပြောနေတာအဲ့ဒါကြောင့်မင်းတို့ညံတိန်တယ်လို့ပြောတော့လည်းမင်းတို့ကမကြိုက်ဘူးအဲ့ဒါကြောင့်လည်းငါရှုပ်သမျှမင်းတို့ကောင်နေလောင်းနေတာဟုတ်ကဲ့ငါနဲ့တထားနေအเจ้าတွေပဲတကယ်တည်းသူ့ရဲ့မိဘတွေကငါ့ဘောမှာတိတ်ပြီးမကြည့်ဘူးဆိုရင်မဲ့တထားကငါ့ဘောမှာတန်ရုံရှိတာပါသိတယ်ဒါပေမဲ့ဇောအေးဆိုတဲ့ဘေးကငွေနဲ့ဖိမအဲ့ဒီခါကျရင်မင်းပြောတဲ့တန်ရုံစင်ဆိုတာလေကောင်းတော့ပေါ်နိုင်မှာမဟုတ်ဘူးအမင်းတို့ကောင်ကြီးကလည်းပိတ်လိုက်တာကွာမင်းတို့တွေကလည်းတဖြည်းဖြည်းနဲ့လေတိန်းနေစင်မို့တော့ပိတ်နေစင်ရောက်လေဟာကံလာကြီးလားကပဘလာတော့မင်းလုံးမကံနိုင်ဘူးအဲ့ချက်ဘူးကံဟလာဟုတ်တယ်ငါတို့ရောက်တယ်ငါတို့အရက်ထက်မှနေရလူတွေအတွက်ငွေရအရေးကြီးလားတို့အရက်ထက်မှနေရလူတွေရင်ထဲမှာအဲ့ငွေဆိုတာတဲ့ဖြူစင်နှွေးထွေးမှုဟာဘယ်လောက်ထိပိုတန်မှုကြီးတယ်ဆိုတာအဲ့ဒီဘယ်စော်ကြီးမသိဘူးမင်းပြောတာတော့မှန်ပါပဲဒါပေမဲ့သက်သားရဲ့အဖေနဲ့အမေကโซยเหล่กั่วแท้มาเหล่ตวายิตะท้ามาป่าวามาฮ่ามิรุดิตึกขัดดาเวเฮียลูโซราญะล้งป่ายเมียนได้อ่ะจี้โบทาราลิอะกูมิรุกองเนี่ยโซล้งกั่นแท้เส้นผิดดิโซล้งบ่แก่มูเมียนเนเมียนเนจี้ดัดเดผิวป่วยนะนวยถวยมูเวหลุดออกเด啊嘿你那個女的沒了咯你那個女的沒搞烏的哥漏著著準備要撈吧哎哎哎你那個女的沒搞懂啊烏的烏的啊阿媽子媽巴拉你銀蘇里好嘛你你要愛嘛把漏你啊阿哥也來擔哭你啊你到搬哭啊沒請啦第一請沒哭了別請哭啊嘛嘿นี่ไอ้ลูกเฉิงขาวไม่ดีเป้ป้านโหคู่นี่တော့ဟောကောင်းနှစ်ကောင်းနင်းကိုခေါ်တော့တင်းရအနဲ့ငန်းပြီးတော့ကြည့်ဝါတာနင်းမသိလိုက်ဘူးမလားကြည့်ရပါဖြစ်လေဟာဘာပြပါလဲငါ့ကိုပြန်ရှော့ွားတာဗောတခါတလေလဲသူ့ကိုအဲ့လက်ပေးလိုက်ဗောဟွန်းညီမလေးလဲတီးချိန်နံတီးပွင့်ချိန်နံပွင့်အော်မောနင်းအမြဲပွင့်နေနေတယ်ဟလားဟမ်အာဟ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 ာ你爸下面了。对了。你们要在一天的话你对面对面了吗你我要把对面了。来不来来不来。来不来。嘿奥斯姐你没问题了上来的。你了。哦我把你让我给你。你让那块我不拿着你啊上那块上那块。你啊上那块吧上呢。啊莫不我等下就闹不要都好我看他就来那里。你啊哎你那帮我怎么不要多了。哼你们俩塞呗没啦没塞吧。连塞呗比较忙啊要啦啦要啦你能不要多了。嘿。哎呀不要你那样的怪物啊。多多酸的不顾的吧你比如我等下就逼他啦。逼他塞不会的。都不会变下我怎么会无啊。都好吧别啊你要来下啦那你比下路那么多。啊你说路吧啦。你塞过你看他塞来吧啦。哎那你嘿。啊嘿那你。
အစီရမောင်းကောင်းမှာဘောငါကူမဆိုင်ဖွင့်ရလေညနေရှာကြတခြားနေရာတော့ရှာဟာတော့မလဲရှာကြနေဟာဒါမှမဟုတ်မလေးအချိန်မရှိဘူးဖြစ်နေလားအခုလည်းချမ်းကိစ္စနဲ့မန်းတလေးကိုခဏဆင်းရအောင်မဆင်းရပေါ်တော့ဟာအေးဒီလိုလုပ်ပါလားလို့တော့ညို့ကလက်ဖွဲ့ပုံစံလေးပြပြခဲ့မယ်လေဟင်းရလို့ရှင်နည်းနည်းရှာထားပေးသားမှာဟာအဲ့ဒီလက်ဖွဲ့ကအမဲအောင်ကျိုးလေးအမဲအောင်ကျိုးမှာအထုံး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 လေးရပါတယ်ပြီးလို့ရှင်ဆွေအောင်ကျုပ်ကလေးတခုပါတယ်အားအူတာနေကြအောင်ပြန်ရှာနိုင်မယ်ဆိုလို့ရှိရင်မြို့မှာ9000ပေးမယ်။ဟမ်?အော်9000ပေးမယ်။ပတ်စံ9000ပြောရလား။အော်ပတ်စံမဟုတ်လို့ဘာဖြစ်ရမလဲ။နေရလဲပတ်စံ9000ပေါ့။တကယ်တကယ်ကလေအဲ့တပူက9000ပေါ့ကအများကြီးတန်ဖိုးရှိတယ်။ဟာအဲ့ဒါကြောင့်ကနေကိုပြောနေရတာ။ပြန်ရှာမလို့လို့ကျွန်တော်ကောင်းတော့တတ်မှာ။နင်းနင်းတကယ်ပေးပါနော်။အော်တကယ်ပြောတာပေါ့ဟာတကယ်စိတ်ချဟာပေးမယ်။နင်းသာငါ့ကိုကြောက်အောင်ရှာပေး။နော်တကယ်နော်။အေးအေးစိတ်ချမနော်။အေးစိတ်ချစိတ်ချတို့ဘာလဲအရှင်ဒီမရလို့အေးပါအေးပါပို့တူပြီးစိတ်ကိုအေးပါစိတ်ချပါဟာတော့ဝိစင်းနေနေမလားဟဲ့အကြီးလေနေပါရောက်ရခေါက်ဆွဲလေနှုတ်စာလဲခေါက်ဆွဲရောက်နေတယ်မတူကြောင်းဖုတ်နေတယ်လို့ဘာလဲကုန်းပုတ်တယ်အာဟောဘာမှမပါဘူးလေဟောဆိုင်ကုန်းကြီးမိမိကြည့်ဟောနင်တို့မုံစားမလို့လားဟာအမလေးစားမှာပေါ့ဟဲ့ခရိတ်ပက်ခရိတ်ပက်ဘာမှငါကောင်းဝိုင်းလောက်ပြီခမအေးပါငါလည်းရင်တွေ့တာနော်ငါလက်ထဲရောက်နေပြီဟဲ့ငါလက်ထဲမှာငါလက်ထဲမှာငါလည်းရင်တွေ့တာဟဲ့ငါမရှိဘူးဆွနဲ့ပြတ်သွားမယ်ဟဲ့ဆွနဲ့ရမယ်ရမ်းဆွနဲ့ပြတ်သွားမယ်ရမ်းဆွနဲ့ပြတ်သွားမယ်ရမ်းဆွနဲ့နော်ဒီနေ့နေ့ပါဆိုင်လို့ဟုတ်ကျမနဲ့တော့ဘာမှမဆိုင်ပါဘူးဒါမဲ့လေဟိုကျမမစ်စတာတယောက်ရဲ့ပစ္စည်းအဲ့ပြန်ပေးပါရေစုံကုန်းတူရဲ့လွယ်လွယ်ကူကူနဲ့ပေးလို့မရဘူးလေဟုတ်တယ်လေငါတို့ကကောက်ရတာလေအော်ကိုတန်းကလည်းဒီလိုပါလားမဟုတ်စားတာခောက်ဆွဲလေးတစ်ပွဲနဲ့ညာဟဲ့ဒီပစ္စည်းကအဆောင်လက်ဖွင့်တော့အော်သိတိတွေပါလေပြီလို့ကတော့တော်တော်အဆွမ်းတက်မှာအာဟုတ်ကိုတင်စားရလေဟိုအဲ့ဆိုလေရှင်လုံးနေအောင်ငါ့ကိုယူရအေးငါတောင်နဲ့အနီတလုံးပို့တော့မရှိဟာဟုတ်အဲ့ဆိုတတော်ယူရအနဲ့တပြားပို့တော့မရှိအော်အဲ့ဆိုလေတတော်ပဲယူပါရှင်ဟုတ်ဒီလိုလားငါတို့ပြည့်ပြည့်စုံစုံဖြစ်သွားအောင်အမီးပို့ပါ2000ခွဲတော့လုပ်လေအဲ့ဆိုငါ့ဘယ်ထန်တောင်းဝဲပဲကြံတော့မှာပေါ့ဘာဟဲ့အဲမဟုတ်ပါဘူးမဟုတ်ပါဘူးဟိုတနေကုန်ရောင်းရအောင်လေဆိုင်ဟာ2000ခွဲတော့မပြတ်ဘူးလို့ပြောရတာဟုတ်အဲ့ဆိုဒူလုပ်လိုက်ပါလားဟို2000ပေးလိုက်မယ်လေနော်နင်တကယ်ပြောတာလားတကယ်ပြောတာပေါ့ဟေးတကယ်လာတကယ်ဒါအခုခိုင်းပေးရမလားဟာလာကဲဒီမှာညီတို့ဈေးကြီးပြီးပြီဆိုရင်လည်းဒီကိုခောက်ဆွဲလိုက်ပါလေလာချကျမတို့လင်မြဘယ်တော့စားရမှာတော့ဟဲ့ဟုတ်ဘာလဲခောက်ဆွဲလို့ပြောပါတယ်အကမမြန်လို့အော်လောင်းမြန်မခဏလေးခဏလေးရာနာမြတ်တာဟုတ်ရဲ့ပြည့်တယ်ပြည့်တယ်နော်အေးတရားပါငါတောင်းငါတောင်းငါငါရဲ့လောက်ဈေးရောက်လာမှလေအဲ့လောက်မမြတ်ဘူးဟုတ်ကောင်းသူစက်ရဟယ်လိုအောက်ဆီဂျင်လားအေးအေးမဟုတ်ပါဘူးရောက်လို့ပဲအောင်တပြေလားလို့ဟေးဟုတ်တယ်စားချင်းလင်တကယ်ချင်းပြောငါဒီမှာအဆောင်လက်ဖွင့်ရတာပြီလာတာငါတောင်းဟာအေးဟုတ်တယ်ကိစ္စတော့ငါပြောမလို့အဲ့လက်ဖွင့်ကလေငါအထားမသွားတာတကယ်ချင်းအခုလေးနေပဲလေအေးရနေငါပြန်တွေ့ပြီဟာတိလားနင်တို့အလုပ်ပြလိုက်လို့ဖြစ်သွားတာတောင်းမှန်ပါတယ်ဟာ sorry sorry ဒါပဲတော့ဟဲ့ဖြစ်နေဒါလုံးဝမဖြစ်နိုင်ဟာသွေးရောသားရောလုံးဝမဟုတ်ဘူးကဲချာကဲတော့ဗျာဒါစာဒီလုံးစီကရံမုံငွေအောက်ဆီဂျင်မင်းတို့မချူးချူးပဲကိုမနေနိုင်တောင်းလိုက်တာကွာရက်လာအေးအမီးပါတော့မစူးမဟုတ်ဘူးလေမင်းရဲ့ idea ကိုပြောတာကိုယူမဇာတိလေးတယောက်ကတော့လေ3000မြတ်မယ်တင်ပြီးရေးလိုက်တာအခုတော့ဆိုနေနေပြီနေနေပြီအဲ့ဒါပြောပါကွာဒီမှာရလူပြည်ရအဲ့ဒါချောင်းတယ်ဗမာပြည်ရအဲ့ဒါချောင်းတယ်လွယ်လေးထီချင်ထီတော့ဒီကစီနဲမှာဇာတိလူရှိရနေပြီပတ်စံ2000ဝေါ်ရက်ထုတ်ဆိုရိစ္စာမလွယ်ဘူးအဲ့ဒါဒီပတ်စံ2000ဘာကြောင့်ဝေါ်ရက်ထလာတယ်မလို့သိလားဒီ
तू ना पसं ना तो जो लीने पर मिचू ले रहा है ना तो तो चला हो दे अरे एडिया वाय ले ले ना मैं उन लोग का रोने मैं मारी है अम्मा डिले ताले ना सर्दी अम्मा डिले मैं आ मैं ले सर्दी अम्मा डिले मिचू ले रहा हूँ क्या के के ना तेरे लिए एडिया दे ला เฮ้ยเชี่ยอ่ะสาธุครับอืมเนี่ยเอ๊ะเนี่ยกติกาตะไอ้ญาติรู้ทุบเลยสู้อ่ะไม่รู้เปล่าเปล่าพี่อะเนี่ยเมียเอ๊ะเจนซันน่ะตันโอ้มึงก็ก่อเนี่ยแหละสาก้องตอกก็เอาดอกตอเปียวแท้ๆครับโอเคนี่นูดิตลอดไปสาก้องตอกก็ขึ้นเลยจ้ะไอ้บ่เลยฮล่ะ งาเยชวนแล้วซะเล็งญาพี่ซ้าตอกเนี่ยกองนี่เอาจ่อยมวยไล่แค่ดีโลไก่สาမျိုးนี่งาတို့ยังมาตะค้ามาไม่ผิดกูโอ้ดีกองเนี่ยดิตลอดเนี่ยရှင်น่ะโอ้ยไอเดียกองเนี่ยตะบอเฮ้ยมีโลมาชี้ตูนี่น่ะบ่กูก็ดาเล็งๆหมู่กว่าเล็งๆหมู่บ่โอ้ใช่มั้ยเฮ้ยงาอีปอกดาโอ ပြောတာမဟုတ်ဘူးဖိုးတွန်တီးကိုပြောနေတာဟုတ်ချွေရေမိုးရလေကို့တူကို့သားကိုဟဲ့ကို့တူလောက်ဆိုရပြီသားပါပါလားလေကျွန်တော်ကသားလိုပဲပြောတာပါအုတ်ချွေရေမိုးရလေတမတ်လိုပြောတာမဟုတ်ဘူးတိတ်ဆာမင်းတို့ကအပျော်အပြက်ကနေပြီးတော့အခုစေးသွားပြီနဲ့လောက်လာပြီအုတ်ချွေရေမိုးရလေအုတ်ချွေရေမိုးဆိုတာကြီးတယ်မို့ငင်းစီငယ်တယ်မို့ဘာပြောစီဖြစ်ရပါလဲအခုကကျွန်တော်တို့ကဖိုးတွန်တီလည်းမဟုတ်ပါဘူးစီး
ဟဲ့ငါဘာတောင်းညံ့လို့လဲငါငါခောက်ဆွဲရောင်းစားတဲ့ဥစ္စာเอ้ยนี่ขอซวยเลยเปลี่ยนจริงๆเลยนี่ขอซวยได้ๆตะชาอตาเล็กอียกก็มาลาพี่ฮินโจก็แลยีโทรไล่ด่าบาแม้กูไม่ดีหรอกอ่ะซีไว้ต้องแกน่ะพลุบาละอ่ะเหรอဟုတ်တယ်ဖေဇာကြီးလေးဟင်းညိုတနေ့ချာပေါ့ရွှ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 ွ
အပေလည်းတတိထားမိတယ်ဟောရှင်ရောဟဲ့သမီးဒီမှာနင်းအဖေအုပ်ချုပ်ရုံမှုစီရင်မယ်ဝယ်မပြောနဲ့ရှင်လည်းကိုလှုပ်ဆက်ရှက်ဆက်လို့အေးဒီတော့ကျွန်တော်ပဲဆက်ပြောအခုကျွန်တော်တို့ကဒီယူမစာရင်လေးကိုကျွန်တော်တို့ကဒါ lesson ပပလေးပေးပြီးတော့ကြည်စည်လိုက်တာပါဟာတကယ်အတီတွေမဟုတ်ပါဘူးသူ့ကြီးကယူရတဲ့ပတ်စံ1000ဆိုတာအိမ်မှာထပင်းစားရည်တော့ကြောက်ကြောက်တော့ပဲရှိတယ်အိမ်မှာအပေါ်ဆုံးကပတ်စံဟုတ်ကြရင်ဘယ်အခုဒီနေ့မနေ့တော့အရာအထွက်ပါလေပတ်စံတော့တက်ပြီးတော့ခြေပါလေးနည်းနည်းကွယ်ပါလေပတ်စံချမ်းသာတာကဘောမှာအားနည်းချက်တခုလိုအခုကျွန်တော်ဦးလေးနဲ့ညီမလေးလာပြီးစရင်အိမ်မှာတော့တခါညံပေးလိုက်ပါဘယ်ပါဘယ်ပါဟုတ်တယ်မင်းအတူပတ်စံ1000ပေးမင်းကငါအပြစ်ပေးမယ်ဒါမပြနဲ့ဟိုချောင်းမနဲ့တော့မင်းတခါပဲရမယ်နော်အခုငါလက်ကမင်းမလွတ်စေရဘူးဟုတ်အဲ့ဒါဆိုရင်ထုံးစံလိုက်ကျွန်တော်တို့ကရေတံပဲပေါ့နော်ရေပဲဟာအရက်မပါဘူးဟုတ်ကဲ့ဟုတ်ကဲ့ဒီလိုတော့ပါပဲရေတယ်ရေတယ်ရပြီရပြီဥထုံးရေတယ်အုတ်ချွေးမူဟာလေကျမရဲ့ပတ်စံ1000ပြန်ရမှာပါနော်အေးရမယ်ငါဟိုကောင်တွေကိုပဲရေတံပေးတာနင်ကဟင်းလို့ရေမရောနဲ့ဟုတ်ကဲ့အဲ့ဒါဟာဒီမင်းတို့ကမလို့။အဲ့ဝါဒီပါကွာအစင်းတိုင်းပဲ။နင်းရလေတောက်သားလေးတော့ဘယ်ပြောက်တော့မှမသိတော့ဘူးကွာ။ပြစ်တန်တိုင်းစင်ဟိုးတူပြည့်ဖို့ဆိုရင်တော့ကွာ။တောက်ထားတာလေးတွေပျောက်တဲ့ပြင်ခေါက်တော့ခေါက်သွားနိုင်တယ်။မင်းတို့ကလည်းကွာအဲ့လောက်ထိဂျင်းနဲ့မနေတော့ပါဘူး။ဟင်။တင်းရောကဂျင်းနဲ့ရုပ်ထွက်နေလို့လား။ဟင်။မင်းမျက်နှာကြီးရတာလေ။ဂျင်းနဲ့နေတဲ့မျက်နှာကြီး။ဟေးလေကွာမင်းကလည်းဘာတော့ပြောစရာကောင်းလဲမသိလို့ရှိရင်လေငါတို့ကတီဗီထဲမှာမိနစ်တူဝင်ကစားနေရတယ်လို့ပဲ။ဒါကစားတော့မဘူးလေ။ဒါမင်းကလား။ဟုတ်တယ်အဲ့ဒါအဲ့ဒါမင်းကြောင့်မင်းကြောင့်ဟာဘယ်တော့ကောင်းလဲတော်တော်တရားကြဖို့ကောင်းတယ်နော်ခုနတင်ကြီးနေခောက်ဆွဲဆိုင်မှာတော့လေဒီလိုအတန်ပြုတ်တွေလုံးဝမကြအောင်ဟာတူးမမတူတာမင်းရောဟောက်တပြီဟောက်တပြီနေနေပတ်စုံနေတော့ဒီလိုလောက်စီရလားအခုချိန်စမ်းနေပေးခံရအဖြစ်တန်းနဲ့တန်သလားတော်တော်ဘောဟာဟာဘာတန်းလဲဘာတန်းလဲငါတို့1000လည်းပြန်ပေးရသေးရလीဩမင်းကလည်းအဲ့1000ကအစိုးရချက်ပြန်ပေးမယ်လို့စဉ်းစားထားပြီးသားပဲဩဒါဆိုရင်နေကအဖြစ်ပေးခံရပဲအဖတ်တင်တာပေါ့ဖိုးတန်လေးလို့လည်းအပြောခံသေးရလေနဲ့အရေးထည့်ရလူတွေကငါပါလဲဆိုတာသိထားပြီလားပါဟာတင်းနေတာရှင်လင်းဘွဲကိုလုံနေစရာကိုမလိုဘူးနေကပျော်နေတာအဖြစ်ပေးခံရပျော်တော့ဘောနေအိမ်မှာလေနောက်ထပ်ရာဝေကိုတလုံးရှိထက်ချထားလိုက်ရောတစ်ဖြစ်ဦးပါဘာလို့မလို့ဘာလို့မလို့လဲမင်းကဩဘာလို့ပါမလဲရေအကြာကြီးဖြစ်ပြီးဒီအိမ်မှာအကြာကြီးနေရတော့သက်ထားရဲ့မျက်နှာလေးကိုအကြာကြီးကြည့်နေရတာပေါ့နေနေတော့ငါလို့ငါလုံးလိုက်ရမင်းဒီမှာပါလောက်မှာပျော်ဟမ်မေသူတို့ရေသူတို့တွေပေါ့အပြစ်ပေးခါတေချာလောက်လားမလောက်လားဆိုလာကြည့်တာသမီးอ่ะညီးကြည့်စရာမလိုစစ်ဆေးစရာမလိုညီးပြေဝင်လာမိစစ်ဆေးလာအာခက်လာ
ဟာပါလေကွာရှင်းစရာလေးရေးသက်သာနားလေကဲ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 ဟမ်ပြောစရာရှိတာပြောပြောကြီးနော်လောစရာရှိတာလောလေးကြရအောင်ဟမ်လောမမဘောဘောပြောဒီရေလေးတွေလားလေအရက်ဖြစ်လို့ရတော့လေတနေကုန်လုံးတော့ပြည့်အောင်ပါအစာအိမ်ဖြစ်တော့တော့အစာအိမ်အစာအိမ်အဲ့ဒါကြောင့်ဖြစ်တာနေရောက်နေသေးတယ်ဒါတော့ပြည့်ပဲนี่พี่เนาะแล้วตะสิละไปเลยเหรอเนี่ยซามิ้นละตะสิละหึเอ้าอ้ายหลุดเลยกว่าอ้ายผิดเอาว่ะนี่ว่าเมียอ่ะเมียโหละอาตินท่องซะมาตะนิดตะหลันประกันเบ้มาไม่อยู่กูอยากจะโดนลงละอยากจะโดนซวยเตกามาช่อเมียเมียเนี่ยลาดาชะวะยันนมาริกะกูยันชะยันบากายันบากาอยู่อ่ะลิออกซิเจนဆိုတဲ့ဘွဲအပြင်ဖိုတန်နီဆိုတဲ့ဘွဲကိုပါထည့်ယူအောင်လို့ပေါ့ဟဲ့လားဩနေရလေဖိုတန်နီဖြစ်เสียလားဟာငါအတိလိန်နာမှမဟုတ်တာဒါအပျော်လိန်နာလीအပျော်ပဲလိန်လိန်အတိပဲလိန်လိန်လိန်နာလိန်နာပဲဟဲ့ဝင်းွာငါဒူးဆက်သမားမဟုတ်ဘူးနော်ဟိုကက်စီနဲမှာဇာဂျူလင်ကိုလက်ဆင့်ပြန်ပေးခြင်းလို့ပါးပါးလေးလုပ်လိုက်တာနေမစင်းစားကြည့်ငါတို့ရဲ့ထဲမှာရှိတဲ့သူတွေအကုန်လုံးကသူ့ရဲ့ရှမ်းကောက်ဆွေကိုပဲအာဂူပြီးစားနေရတာလीดาวดูอ่ะหิ้งโจยีทูเดตะเนตะชาอป้าอ่ะเน่ลายไปแล้วอยัดเตียมะลาเดดิ้นลุกดาเนี่ยตลอดมะนี่ตะจั่วงาเนเนบ้าๆเปลี่ยนไปเลสินไปเลยดาบาผิดเลยบาผิดยามะเลยอะคู่เป้อเป้เป้คันตะโกลงนาเนบีมะล่ะฮึอเป้เป้คันยาบีสู่กระเดว่าลิงเลมุ่มยอกดาเป้ถ้าลุกเลยเม้ฮะล่ะหึเอ้งาลุกดาเนเนหนีตั่วดาเมียๆผิดนี่กูโกดิซ้อมတော့ပြောเจินสู่จิผิดเนี่ยล่ะฮะแกแม่มาล่ะลุกดายอโยโอ้ยโอ้เล่นบางไซเซ่ไว้เนี่ยนะโตว่ะแหละปู่กูมีฮะล่ะอืมเพิ่นจะไปปู่หมองอ๋อไม่ปู่โหสิไม่รู้แหละป้อซี้ล่ะยีย้อซี้ล่ะครับอ่าโอ้มาเล่นตัดท่าชิมรู้ดีไซน์ล่ะซาเยอะดีแหละเนาะฮะปู่เยอะแท้อ่ะไซน์กูซาบาผิดหรอเฮ้ยนี่อจ้วยเหวนซะแล้วมาหมดป่ะบาผิดแหละอําเล่ยีน่ะไม่ใส่มาวินพั่วซะมาเนี่ยฮะกัดละกัดละจ้ะดีมาชิมเนี่ยออกซิเจนอ่ะดีไซน์มาမျိုးสงหนอกท่าล่ะပြီးတော့ရှင်တဲ့အောက်ဆီဂျင်ကငင်ချမ်းစီတွေမှလားဒါကြောင့်ဒီဆိုင်ကိုလာစားရသေးသလားလို့မေးတာလေးလေးရှင်ကျမောင်အလောက်ကြီးမနှောက်နဲ့နော်အောက်ဆီဂျင်ကသူ့အပြစ်တောင်သူခံမိတာပြီးတော့ရှင်တို့ဇာကြီးတွင်ကိုလာပြောနော်ဟိုကက်စီနဲတာတွေလောဘကြီးရဲ့စိတ်ကြီးနည်းနည်းလေးရှော့လို့အမလီရှင်ရဲ့ငဲကျွမ်းဆွေဘက်ကရှင်နေလိုက်ပါအောင်ဟဲ့ငဲကျွမ်းဆွေဆိုတာဘာအဓိပ္ပာယ်နဲ့ပြောတာဟမ်ตุนเนี่ยออกซิเจนเนี่ยตุนไงนั้นเนี่ยอตู่ๆตัดละในจ้องนี่บัดดิอะไรเงยจ้วยเสร็จหมดบ่าต้องเปล่าบ่าวนี่เฮ้นี่สกาอธิบดีน่ะคว้าขึ้นนี่แหละนี่อุ๊ชุเอมเนี่ยต่ายมั้ยอมลิมองกวนมาดีตะยะน้องกะยะถะบ่าวตีบ่าวเอ๋ยตีบ่าวตีมั้ยตีมั้ยอ๊ะนายอ๋อตีดิมั้ยแม่ทาดีมามองกวนมาจม่าบ่เปลาะได้สกาฤทธิ์แท้เปลาะพี่กะลงสั่นมาแล้วมาจั่นแน่นะหึจ้องมะนี่ซ้ํามาเนี่ยคว้าบ่ตีบ่าวงารู้ตาวเด้ดาไปอยู่ตัดเด้หึบ่ผิดน่ะตะทาโมนี่โอเคมอนี่บ่ามาโอเคมอนี่เนาะมันบ่ฮู้ดิโหตู่เป็ดๆส่งๆบ่ผีรู้เป็ดส่งตาวินวินผีไปดาบ่าบ่ตุ้ยเป็ดจ๋าดาจ๋าบีเนาะอะရှင်รู้จี้ก้าวนี่ตรงมั้ยโอเคโหจรเอาเลิกกิสาเนี่ยคีย์ตัวนี่เลยว่ะถ้าจังดิกูญาบัดญาบัดซื้อจม้าเตี่ยวๆผิดนี่ล่ะฮะบ่ฮู้ดิเลิกกิสาต่ายเนี่ยไปจ๋าเด้ลูกอะห่าโหเปียวล่ะหอบว่ะเนี่ยโหอะเทมเล่นได้ว่ะเนี่ยจนอาซีอ่ะเลยโรงงานกิสาอีกด้วยตะโชเนี่ยดิมาณัตโตฎัตโตลูเลยเลยอ่ะอะห่าโหเปียวอะนี่คาမျိုးจังเลยสิลิ้นๆเนี่ยต่ายไม่ได้นะจม้าอะชุบโตแกโตจ้ะรอเยสะคันเนี่ยต่ายเนี่ยตะคาระตั้งวนดอล่ะโหนี่ทําจ้ะตั้งล่ะเฮ้ยโหปูเลยโหอาซีอ่ะปอกยอกเด้ลูกโอ้ตะทาตะทาตะทาตะเงจีนี่ยอซ่าทาได้ไวลี่จนရှင်းไม่ได้อ๋ออย่าบาเลยหัวตะทาบาเซมาทาอ่ะเนี่ยตะทาซ่าอ่ะดอกก็ရှင်းไม่ทัวร์ไปกูน้อเซ่ตัวซ่าจีนเนี่ยตัวโจไล่จีนมาล่ะเฮ้ยจีนมาล่ะบ่าบ่าบอกว่าเลยพี่ดิถั่วป่าเมียรู้แล้วดิเนาะญินาเลียอัญญ์ยังไม่ผิดตัวเลยติล่ะอ๋อณีซ่าล่ะเมียทอดรู้ป่ะจม่าแลซ่าจีนเอ๊ะบ่าโหละช่างก๊อกซวยก็บอกไปดิชินอ่ะบ่าวจี้จินน่ะเลยลูกโอ้ช่างก๊อกซวยจี้จินจม่าแลช่างก๊อกซวยก็บอกละโอเคๆอาซีฮะอาซีตะทาอาซีโอเซทูทัวร์ดิฮะดุติยะออกซิเจนบ่ดุติยะออกซิเจนละ
ตาดูที่เอาซิเลยลงมาเพชรเสียอูอ้าอ้าสวยจริงเทวาบีก็ไม่ดีกว่ามาไม่ใช่หรอกตอลงเลยอ้าบิไผ่ปาเรนี่เวพั่วลงงาเนี่ยมันน่ะสาลิกเอาลึดตัวบีงาเวจุ้ยบ่มั้ยเฮ้สังข์เสือเปล่ามากูสังข์เสือตะบวยละก็งาโลอเส้นเนี่ยเวซ้าနိုင်เนี่ยอะคูเปล่างามาซ้าละยะได้อติยอเปล่านี่ล่ะไล่บัวมาลึดตัวบีดิมาฮะก็มานี่โลกองมาเนี่ยตะตะลงเลมยะบาซินเนี่ยเอ๊ะอสิไผ่มาอ้วนเลยเนาะชุกองมาเนี่ยหัวกองว่าจิฮะนี่ผ
ွေးထုပိုက်ဘူးမနဲ့ကျွေးထုကြောက်ဘူးမဟင်းပြောလိုက်ချင်မိုင်းဝင်းကြီးကြောက်အောင်မဲမာရည်တိလားစောစောစီးဘာပြောကြမလို့လဲအခုညီတို့ကဈေးမသွားပဲနဲ့ဒါပဲလေအော်မုံရင်သွားစားမလို့ဟုတ်တယ်ပါအဲ့ဆိုငါဘာပြောမလဲအော်โอ้โหเนี่ยดิษาจีหลุนโชช้างข้าวซอยใจมาจ้าแกตะติงเปียวมรู้มาเยว่าตะติงเลยอะม่าตะมีตัดท้าเนี่ยดิออกซิเจนโหเลฉอกมาเลยเนี่ยดิงาจ้านซวยดิเด้ฮะဟုတ်เด้กูตุงเงินแน้เนี่ยนี่ซะพี่จ้องนี่เป็ดดิสรว่าอีซีกลีดิเด้บาอ๋ออะห่านี่กูซอยรู้เลยไอ้สายของฉอกล่ะติล่ะเฮ้ล่ะมองซอยรู้จ้าว่าได้ล่ะจ้าว่าได้ล่ะจ้าตัวไหนน่ะบ่เอ้ဟုတ်เด้เนาะไอ้เฉิงไอ้สายมันญีรุเปลี่ยนบ่ดูอยู่สิดิเด้บ่ดูมาတော့บ่ရှိอูจ้าว่าတော့บ่ရှိညီတို့လောက်ကိုပဲကြောက်ရတာနော်အခုတော့ငါသမီးတရင်ကိုဘလောက်ဖွာပြီးလဲငါရဟဲ့တကားပြညီကမဖွာသေးဘူးမပြောသေးဘူးတခုမှားထားမယ်နော်အဲ့တရင်ကိုလေငါ့ကိုကြားနားကိုကြားအောင်မဖွာကြပါနဲ့မဖွာအရက်ထဲမှာလည်းရှောက်မပြောနိုင်အောင်ပြောပါဦးဆက်ကြပါပြောပါကြောက်ညီတို့တမဟုတ်ဘူးဟုတ်ကဲ့ပါကျေးဇူးပဲနော်ငါလည်းတော့ရပါရဲ့နော်တိပါလေတယောက်တော့ပေါ့မရသေးဘူးငါသွားတော့မယ်ဟုတ်ကဲ့ပါဟုတ်ကဲ့မပြောဘောသောသောက်ပဲလားတတ်ထားရဲ့အာယုံရဟူကောက်ကိုရောက်အဲ့နဲ့မောင်ချင်းတို့တို့ချင်းများငယ်တငယ်ချင်းတွေလေအားစီရငါမှလည်းငယ်တငယ်ချင်းဆိုရှိခဲ့ဘူးလားဒါကြမ်းဟိုကောင်းနဲ့ပတ်သက်လာတခါပို့ပို့တယ်ကွာဒါသူ့ရောက်တော့အားစီရဘလို့ထင်လို့အောက်ဆီဂျင်ဆိုတဲ့ကွာမယုံမသားတစ်ခုလောက်ထောက်ရတယ်ဖြစ်နိုင်တယ်ဗျာဒီတော့လူပေါင်းစုံနဲ့ပေါင်းပြီးတော့အတက်ပေါင်းစုံတက်နေတာအဲ့တော့အားစီထင်တယ်နီးစပ်တယ်ဟဲ့သူတို့ချင်းနီးစပ်တော့ဝယ်ရေးကြည့်ဟာအဲ့တော့မသေးကြဘူးဘာလို့မသေးကြလဲတခါချင်းကရိုးအေးလေးလေအဲ့ဒီတော့အောက်ဆီဂျင်ရဲ့လက်ကွက်ထဲမှာအချိန်ကြီးမိသွားနိုင်တယ်မိလို့မဖြစ်ဘူးမိချင်းမိငါပဲမိရမှာညီကွက်တွေကိစ္စလားဟုတ်တယ်ဟာမိရမှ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 ာဒီနေ့ခေါ်ရတဲ့အကြောင်းကတော့ခုနငါပြောခဲ့သလိုမျိုးပဲဟမ်တော့တယောက်တယောက်မမြင်ဘူးကြဘူးလားဘာမှမကြားလိုက်တယ်လို့ပြောမှမပြောရသေးတာရှင်ရတယ်လေလူလေးမရောက်တဲ့ဘာကြောင့်တည်င်းစာရှင်လွင်မဲ့ပုံစံမျိုးလုပ်နေတယ်ငါလည်းအကျင့်ပါနေလို့ပါကွာဟုတ်တယ်ကျွန်တော်လည်းနားလဲပါပြီဟိုကျွန်တော်ဘက်ကလည်းတင်ပြနေတာကိုကျွန်တော်တင်ပြပါမယ်ဒီပေါင်းငါလည်းဘာမှမပြောရသေးဘူးမင်းတို့လည်းငါ့ကိုဘာတင်ပြမှာလဲဟိုကျွန်တော်ကလည်းထုံးလန့်အတိုင်းပြန်ပြောရတာအကျင့်ပါနေလို့ပါကဲတော်ကြပါတော့မင်းတို့အုတ်ချုပ်ရုံပြောချင်တဲ့စကားတောက်သုံးရင်ကိစ္စโอ้ตาวตวยย่ะเหรอจรเราด้วยอบบกုံได้ป่าวอะเช่1ลิตรตะลุงเนี่ยเย็นแต่1ลิตรตะลุงโหลอกพี่อ่าเย็นแกก็อึดพอเปียกูไม่ลําบากเลยอย่าเลยไม่รู้มะเว้ตาวตวยกิส่าซูเอ๊ะอะกูนวยาดียောက်ล่ะพี่มารู้อย่ามาตาวตวยผูหลุมโมกิส่าดาวซ้วยด้วยมาဟုတ်တယ်ဘယ်သူမှလည်းလုတ်ပေးတာမဟုတ်ဘူးလေအဲ့တော့ကို့အရက်အတွက်ကို့လောက်ရမှာပဲโอ้ဒါလားကလာသားကောင်းလို့ဖြစ်တယ်ကျွန်တော်တို့ကလည်းတာဝန်ရှိပါတယ်ဒီကောင်တာဝန်တာဝန်ကြီးကလည်းအုတ်ချုပ်ရုံကြီးကအုတ်ချုပ်ရုံမှုတို့မပြောခင်တည်းကတောက်သုံးရေကံကိုမထတန်းတူးနေတာပါဟဲ့အဲ့ဒါငါမူပြီးမှောက်နေမိဘရောက်သွားတယ်ဟမ်မသိပါဘူးဟမ်မင်းကန်တူးနေတယ်ထင်လို့မွေးတယ်မျက်လုံးကဟုတ်တယ်ဒါနောက်ဆက်မဟုတ်ဘူးကအတောက်သုံးရင်ပြက်လက်သွားရင်အကုန်လုံးဒုက္ခရောက်ကုန်ညလိမ့်မယ်တောက်ချိုတင်ပြင်ဆင်ရမှာကျွန်တော်ကတော့ပြင်ဆင်လာခဲ့ပြီးပါပြီဟာရှင်လူရှင်လာโอ้ตั๋วเองเนี่ยบูลี้เตียหลอกเนี่ยတော့မလုံးနဲ့နော်ကျွန်တော်ဆရာဘူးကြီးပါနှာခေါင်းကြီးမှာနေတာအိမ်ကိုဘာမမဘူးအကြီးစင်းစားလာတယ်အဲ့ဒါပြောတာပါတည်တယ်သူတည်တယ်အဲโอ้စင်းစားနေတောင်သူကိုနေရာကိုတည်လေကွာဟုတ်ကဲ့ဆက်စားနေဟမ
ောင်းစောမင်းလည်းတောက်သုံးရင်ကိစ္စကိုစိတ်ပူနေနေတူတယ်။ဟောပူရတာပေါ့ဦးသေးရဲ့မီတာကနေတက်ပြီးမီးမှမမှန်တာရေခဲတက်တာရေဘူးတက်တာမအေးဘူးလေ။လွဲနေပြီကွာ။မလွဲပါဘူးဒီရဲ့မလွဲပါဘူးမယုံဦးလေးမီးဖွင့်ကြည့်မလာစေရဘူး။ငါပြောတာလေတောက်သုံးရင်ကန်ကိစ္စအဲ့ဒါကိုပြောနေတာ။ဒီကံပါဦးလေးဟာကျွန်တော်ဆရာနှာမုံနေလို့ရေချိုးမသွားလား။ဘာဆရာမင်းကခြေလာတွေ့တယ်လေ။ဘာကြည့်ရလဲ။အယိုးတက်လာမင်းနာတော့မင်းနာတော့မင်းဟုတ်ဟိုကျွန်တော်ဆရာပြောတဲ့ကိစ္စယူလေးပါဗျာ။အဲ့ဒါကိုအစချီနေတာ။ပြောစမ်းပါဦး။မူဂျွန်တော်တရားမပစ္စည်းလေးလား။ခိုးလာလား။ဟာဟုတ်ပါဘူးဟုတ်ဘူး။ဟုတ်ဘူးများလားတော့ခပောင်လို့အာဒေါ်လေးကျွန်တော်လိုမြို့မြန်တဲ့ဘုန်းတယောက်ကဒီလိုအတွင်းပစ္စည်းတွေထုတ်ကြောင်းစရာလားဒေါ်လေးရဲ့ဒါကျွန်တော်ပြီးပါပြီလက်ထက်အတွင်းပစ္စည်းတွေပါကျွန်တော်လက်ထက်ဘောမပါသေးဘူးเนาะကျွန်တော်ထုတ်မချိုးသေးဘူးညခုံကြောင်းလို့ဟုတ်တယ်အေးရလားပိုက်ဆိုင်မှုတွေအများကြီးပဲလို့ဒီပစ္စည်းတွေကိုဒေါ်လေးတို့ဘာတွက်လာပြရလဲဟာဒီလိုပါဒေါ်လေးအခုလိုမင်္ဂလာရှိတဲ့အချိန်မှာကျွန်တော်ကမင်္ဂလာစကားလေးပြောချင်လို့ပါဗျာဒီပစ္စည်းတွေကကျွန်တော်ရဲ့ဒရိုသမီးလောင်းတော့ကိုရည်ရွယ်ပြီးတော့ကျွန်တော်မိပါရဲ့အမွေပေးခဲ့တာပါအဲအခုတော့ဒီပစ္စည်းတွေပိုင်ရှင်အစ်စ်ကိုတွေ့ပါပြီဒါမင်းတို့ဘယ်လိုမျိုးပိုင်တာမဟုတ်ဘူးငါဝက်တာပါအဟုတ်ပါဘူးဟုတ်ဘူးဟိုအမွေဆက်ခံရမယ်ဆိုတွေ့ပြီလို့ပြောတာပါတခြားသူတော့မဟုတ်ပါဘူးဟိုနားလည်းမနာပွားနေတာပါဦးလေးဒီပစ္စည်းတွေကိုအမွေဆက်ခံရမယ်ပိုင်ရှင်အစ်စ်ကဦးလေးတို့ဒေါ်လေးတို့တမီးတတ်ထားချင်ပါပဲကျလို့ဆိုမောင်စိုးကြီးကပြုံးဆိုင်နားလာပေါ့တော့ဟုတ်ပါရဲ့ဒါလေးအတော်လေးတို့ဘက်ကလားသဘောတူလက်ခံပြီးမယ်ဆိုလို့ရှိရင်ကျွန်တော်နဲ့တထားချစ်ပြီးမင်္ဂလာပွဲကိုဒီမြို့မှာလေအကြီးအကျယ်ဆုံးအခမ်းအနားဆုံးပြောင်းကျွန်တော်ပြင်ဆင်ပါပါအဲဒါမှမဟုတ်ကျင်းနေသေးဘူးဆိုရင်ရန်ကုန်မှာရှိတဲ့ Traders လာ Seasoners လာကြိုက်တာပြောပါရပါတယ်အေးပါခွဲတော်လေးတို့တမိနဲ့တိုင်မှာလိုက်ပါကျေးဇူးတင်ပါတော်လေးအေးငါအနေနဲ့ကတော့ရင်လွတ်တော့မလို့ပါကွာမင်းဟုတ်ပါတယ်ဟုတ်ပါတယ်ဦးလေးအကျွန်တော်လည်းဦးလေးလက်နဲ့မလွတ်မှဆိုလို့ပါလွတ်ပါတယ်ကွာမင်းဟုတ်ကဲ့ဟိုတမိရဲ့ဆန္ဒအတိုင်းပဲကွာအာကျေးဇူးတင်ပါဦးလေးဟိုအဲ့ဆိုလေကျွန်တော်စေကောင်းလေးဘက်မှာမြေွက်ကိစ္စရှိလို့တွားလိုက်ပါအောင်မဗျာအေးကောင်းပါပြီကွာကောင်းပါပြီကောင်းပါပြီအာစီဟေးကျွန်တော်တော့ဘဒိုးသားရံမဲနော်ဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒါပေမဲ့မင်းအရက်ရှည်အောင်လို့လေမင်းကျူဆိုပြီးလေ့ကျင့်ထားလိုက်ပါကွာနော်တွားလိုက်အဲ့တော့ဟိုအုပ်ချုပ်ရေးမှုလည်းလည်းကျိုးဆွဲမဲ့ကိစ္စကပါလေမဟုတ်ပါဘူးဟိုတောင်းရံကိစ္စအဲ့ဒါအစွေးပြန်စားမထားDin sin sa mi la le yi ma de mai de ju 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 min de wo yi hai ga la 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 wo ni song wo xia zhe ba na bu bu na bu bu le din so gao mo le din hai la ဟုတ်ကဲ့ပါဗျာ။ဟုတ်ကဲ့။နည်းနည်းတင်း။နည်းနည်းတင်း။ခမရိုးတွေကဘာလုပ်ကြရလဲ။ရုပ်ရှင်ရိုက်နေရလား။ဟုတ်တယ်ငါတို့ကလူချင်းနေ။ဟဲ့ကောင်။ဟမ်။ဘာလုပ်ရလဲ။ဘာပြောနေလဲ။ဘာမဟုတ်ပါဘူး။ဒါပျောက်လို့ဓမြောင်တော့မသိဘူးလား။ဟဲ့။ဟမ်။အစီ။ဟမ်။ဓမြရတယ်အဲ့ဆိုရင်အော်မေအော်မေဟဲ့ဟဲ့အော်ရင်ဇပ်ပြတ်သွားရင်နော်မသိပါဘူးဗျာတောင်းတဲ့အော်မေထင်လို့ပါဟဲ့အော်မမဟုတ်ဘူးငါတို့တောင်းတော့ဒါကြီးထပ်ဝေးရင်မင်းတို့ဇပ်မပြတ်ဘူးခင်ဗျားတို့ကဘာလို့ကျင်တာလဲဗျာဒီမိုကရေစီလားဟဲ့ကောင်ဟာဒါပြပြီဒီမိုကရေစီတောင်းလို့မရဘူးအဲ့ဆိုဘာလို့ကျင်တော့ကျုပ်တို့ကဘာပြရပါလဲဗျာမင်းတို့စီမှာရှလနာတက်တာပါလာတော့ငါတို့သိတယ်ဟဲ့ဟာအတိအကျကြီးပါလားအုတ်ချွေမူများလားမသိဘူးအုတ်ချွေမူတော့လောက်ပုံမှန်မထင်ဘူးဟုတ်တယ်
ဟာရောက်ကမလောင်ငေါ့ဓမြပြတိုင်မလားကွာမင်းဟာတေချာစဉ်းစားပါဦးဟိုခမရလိုချင်တဲ့ရန်နာတက်တာမပါလာတော့အိမ်မှာထားခဲ့ခါကမလိမ့်နဲ့ထင်းပါလားနော်ခင်းပါလားနော်ချောက်တယ်ကွာအိမ်မပြန်သေးဘူးဒီတော့တောက်လျှောက်လာတယ်ဆိုတော့ငါတို့တရင်တေချာရတာပြီလားဟုတ်ပါတယ်ကြာတော့ကွာအသက်နဲ့ဆက်လဲလာရတယ်လေဘလို့ပြတာဗျာခုတို့ပြောတော့တက်တာဆိုအခုတော့ရောက်တိုင်းချင်းပါလို့မလို့လေအာစီငြင်းယူပစ်လိုက်ပါဗျာကျွန်တော်ဘဝအရာမျိုးနဲ့တော့အဆုံးမခံနိုင်ဘူးတမရတယ်တော့ဘဝမတုံးပြရဆိုယူပစ်လိုက်ပါစေယူပစ်လိုက်ပါမိတာငါပူဆိုးတာဘောကွာไอ้ปิสิกะงาตะทาด้วยยีเวทาล่ะกว่างาบรู้ว่าไม่ไปไหนอูอาซีดีเจมามาเยล่ะยูมินะเนรออาซีอยู่บ่เว้ยจะตั้วอยู่ไปได้บ่มาโอ้ตะล่ะเมียตะคันน่ะเนบ่กว่าบลุปิเนี่ยแหละดีมาโอ้ขะเหมียวโจโจเสียเยนาปิสิกะอยู่บิขะเหมียวลุ่มแม่มะเทเนเนาะดีมาซอเอญุ่มเนี่ยนะพ่อขะเหมียวบ่มาป้อมลุ่มแม่มะเทเนลงมาไม่ลุบขะเหมียวตะตะจะจุบเป็ดซ้อมเนาะขะเหมียวซินซาอูซินซาอูซินซาได้บ่รู้อะริปิสิกะงาเราอยู่บ่มาบุตองไม้มาพะยาเตะดิเมงโกไรตั้วထပ်ပနာပြလူလိုက်ဟာမိမတင်တော့မှုပါဆိုဒီမှာလာလူကိုင်းနေသေးတယ်။ဟိုထပ်ပနာစီခြင်းနဲ့ဆိုလို့ရှိရင်လက်စွပ်မောင်းကလေးတကွင်းပေးလိုက်မယ်လေ။အဲ့ဒါထည့်လိုက်ပေါ့။အော်မမလို့လား။ဘူဘူအောင်နော်။ချက်ကရှိဘူးအချိန်မရှိဘူး။ဝါဆိုင်တော်လို့နော်။လူနမလို့မယ်။ဟဲ့လေ။ပြစ်စီဥစားနဲ့လည်းဖဲတန်းကြီးကြီး။ဘာလဲ။ဟာရေးကြီးပါလေ။ဟာတိတ်တာရေးကြီးတယ်။ဟာเดี๋ยวซ่าฮะตาวบ่ฮะบ่ฮู้บ่เฮ้ยเฮ้ยพี่น้องมาเปิ้นเด้พี่น้องงาละไว้ท่าพี่บีนอกดาบ่ะครับไปดีอ่ะอย่าอึดอยู่ว่ะอึดเหรอไม่ยอมด้าสิจีบ่ะครับเปลี่ยนซะอ๋อชากงมาบ่เจ้าลงมาก้องจักได้ยะนะกว่าเล็งเล็งมู้เยตะสินโตตะเมียละฮ้อดิโอ้กายันนี่อ่ะหนีเด้เนาะสัตว์ตะเด้เนาะเล็งเล็งนี่เด้กระเปียสัตว์อ๋อพอตลอดหลบนี่เปลี่ยนพี่ดีอหมู่อ่ะจี้เด้เนาะသိတယ်ငါသိတယ်အခုချက်ချင်းစင်ရဲချမယ်ဟိုအချို့ကကျွန်တော်တခုတော့ပြောပြစီဗျာဒီဓမြမှုမှာကျုပ်ကူလေးမပါလို့ကျုပ်ရဲရဲကြီးအာမခံတယ်ဗျာဟုတ်ပါရဲ့အချို့ရမှုရဲ့အကိုရဲ့ channel မှာတစ်ချိန်လုံးရှိနေရပါအခုအော်ကြီးလာခေါ်တဲ့အချိန်မှာမှလေအကိုရဲ့အလုပ်လုပ်နေရပါဟိုဒီတစ်မိနစ်လုံးလေအကိုရဲ့ channel မှာရှိရအောင်လေ channel ကလို့ဒီမှာအားလုံးသက်သေရှိပါလေလိုရင်ခေါ်ပေးပါမယ်ရှင်နော်ရောက်ပြီဘယ်လိုပြန်တော့ပြောလားဟာလေတော့ရတာလို့ပြောတယ်မင်းနဲ့ပြီးတော့မှာဟုတ်တယ်အဲ့ဒါကြောင့်မလို့လောက်ထားလိုက်တာဟုတ်တယ်မင်းတို့ကလည်းရှင်းမလိုက်တာရှင်းမလိုက်တာဘာလို့ပြောနေကြလဲတူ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 နဲ့ပြောနေကြတာဘာလို့ပြောနေကြလဲကျွန်တော်လည်းမကြဘူးမင်းရတယ်မျိုးဟေးကောင်လေးမင်းတို့ချစ်ချစ်ချင်းနဲ့ဘာလို့ပြောနေကြလဲဘာလဲမင်းတို့ထွက်ပြေးမလို့လားထွက်ပြေးလို့တော့ဓမြဝရမ်းမြေတွေဖြစ်သွားမယ်နော်မဟုတ်ပါဘူးအချို့ရေးမှုတယ်ကျွန်တော်တို့တွေကလေကို့အဖြစ်ကိုကိုဝန်ခံရဲပါလေဟာအခုကဘာလဲဘာလို့ဝန်ခံလိုက်တာလဲဘာလို့မပါဘူးဟာนี่กูอ่ะกูไหนไล่เสียมาหลบูก้ายบ่อยท้าน่ะก้ายบ่อยท้าน่ะฮะโอ๊ยช่วยหนูกูอย่าแท้ๆเดี๋ยวดูหนูจะไม่เผาะอ่ะเนี่ยจุ๊ดโตบลาที่ป่ายส่ายหมู่นี่ชื่อเลยซอขะยาติดบาเลยอูเลอูเลไม่เผาะอ่ะโอเลสิช่อสิช่อจังเชิญน่ะบาเลยอูเลจังเชิญไล่มานะโหอุชุเยมุยกันอ่ะโหดีอหมู่เคสอ่ะเลยอะเยตะคาร้องอ่ะซาจีลุนเนี่ยข้าวซวยอหมู่ร้องอ่ะโหลเวจังเราอ่ะจี้เซ่ดาบาซ่าหึบาซ่าซ่าๆๆตรุอ่ะเล่นงารุตะเกเล่ามากว่ากูซออีเหขะเหมียดีกองนี้เนี่ยนกกกูตะบอมาปอกโลอะลุမျိုးนี่ပြောเนี่ยแกขะเหมียจังเราเมมฮอดิจันนาปิสิรีอาลองอ่ะขะเหมียตะท้าโหเต็นดาวมาจันนาปิสิรีบ่มุล่ะဟုတ်တယ်လေအဲ့ဒါကြောင့်ပြောတာဗောဒီจันนาปิสิรีဘုံမှာขะเหมียဘယ်တော့ဒီကာကိုခြင်းနဲ့စိတ်လက်ရှိတယ်လဲခင်ဗျားလိုအပ်လာလို့ရှိရင်အသက်ကိုပါစွန့်လို့ရဲသလားတထားပေါ်မှာဘယ်လောက်ထိတံပိုးထားသလဲရောင်ချပြောင်းရဲ့တက်တီခင်ဗျားမှာဘယ်လောက်ထိရှိသလဲဒါတွေကိုဒီကောင်ကြီးကစီစဉ်ပြီးတော့စမ်းသပ်လိုက်တာဟုတ်လို့လားဟုတ်ပါတယ်ဟုတ်ပါတယ်ခင်ဗျားဟိုအဲ့ဒါကြောင့်မို့လဲကျွန်တော်မျက်နှာမှာစီးထားတဲ့ဥတွေပြေးကြသွားတော့ဘောတကယ်တမ်းတိုက်စားတယ်ဆိုရင်ကိုမျက်နှာကမပေါ်တေချာအောင်လှုပ်လာမှာပေါ်အဲ့ဒါကိုပြောတာဗောကိုစိုးကြီးရစိတ်ရနာသဘောပေါက်ဘူးတထားနဲ့ကိုစိုးကြီးတောင်ဆောင်းပြရအဲ့ဒါဟုတ်တယ်ဟုတ်တယ်မေပြောရလေဟုတ်တယ်လို့ဟုတ်တယ်ဦးလေးကဟိုသူတို့ဓမြလိုက်တဲ့ပုံစံလေးကျွန်တော်တို့ငယ်ရတော့ကစားသလိုလေဟိုမျက်နှာလေးမစိုးရည်တွေစီးလို့မျက်နှာပုံးလေးမစုဘူးဗျာမင်းတို့ဒီအမျိုးမျိုးမလုံးနဲ့ကွာငါထွေးပြီးသားသူတို့ပြန်မမြို့ဘူးကွာယွန်တက်တယ်စတယ်ပဲဖြစ်ဖြစ်နောက်တယ်ပဲဖြစ်ဓမြမှုကဓမြမှုပဲဟုတ်ကဲ့ပါဦးထွေးရည်ခင်ဗျာဟိုကျွန်တော်တို့ကပြစ်မှုရောက်တယ်ဆိုလို့ရှိရင်လေဒီထုံးစံတန်းကျွန်တော်တို့ပြစ်ထန်ခံပါမယ်ခင်ဗျာဟာအကုန်ကြီးအရက်ထဲမှာရေထမ်းရောင်းပါလားเฮ้ยบายมาเลยดีเยทั้งนักเกษากูอีกแล้วอะตาจ่านี่บาพี่อะกูหาเลยกูโซเอ้ยแลจีนะตออุชุยูมุยแลตุทุระตะริวตอตุเปียนไม่มีออกกูอีกจาเรียนี่ไงไปไล่นะโอ้มึงอ่ะออกซิเจนสู่ได้อะไดตุนเปียโอแลชู่เดกูกูกูแลชู่ดิเอดีรอมึงไม่รู้ตัวบ่อย่าเลย
ဟိုသူတို့အပြစ်ကိုသူတို့ခံမယ်ဆိုလို့ရှိရင်ကျွန်တော်ကြေးပေးနိုင်ပါလေ။ဟိုပစ္စည်းတွေကလည်းဘာမှမဖြစ်တာ။ဟုတ်ပြီ။အဲ့ဒီတော့မင်းတို့ကထုံးစံအတိုင်းရေးလေ။မင်းဘုဟမ်းမယ်တို့ပြည့်နေပြီတဲ့အချင်းတော့ပြည့်သွားပြီမင်းတို့ပဲထားပြရမှာတော့စိတ်မကောင်းပါဘူးကွာငါတို့တက်ပြီးရေမဖြစ်နေမဲ့မင်းပေါ်ရငါတို့ဘုံနာမှာစောင့်ပြီးနေမယ်လေမလိုဘူးကွာတော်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 ဘာမလိုဘူးလဲကွာမင်းလေမင်းတို့လည်းမနဲ့မိုးလေးနဲ့ဒီရေပြရမှာလေနဲရပါဘူးဟဲ့ဟုတ်ဟုတ်ဟုတ်လေနဲရအချင်းမဟုတ်ဘူးလို့ပြောတာဟဲ့ဟုတ်နဲရရရဘာမှလာပြောမနေလေငါတထားလေးနဲ့နှစ်ယောက်တူတူမိုးလေးရပါခြေနဲ့ဟင်โอ้บ่าวเฮียเนี่ยแหละตรุชวนเนี่ยมาตูนัดตูชื่อนี่ไปแล้วโมลิ้นย่าได้อคุณนี่โยมอ่ะเอ้าจีนัดเด้ลูกเดียวอ่ะยูอ่ะกว่าเอ๊ะไอ้เนาะมียูตูคนเนี่ยมีหนีไปแล้วเนาะหาတော့ไอ้เมียมีตะโกลงไก่แค่นี่ลูกดันเสียเลยๆตั้วเล่นไล่ออกมาเนาะเอ๊ะมันเนี่ยโมลิ้นเหรอดิมีเนี่ยอัตแกรีก็เปลี่ยนปลาเราเยอะนะมีบ่ได้บ่แล้วงาทีนี้อย่าไปตีอ่ะไม่รู้ขึ้นเลยเยลิผิดอ่ะตีมะล่ะกว่าเออมาไปตัวนี้ตัวนี้ตัวนี้นี่ได้เลยแม่งแกมันซูยเฮ้ยเบบี้ทำมาดิကို၅ရောက်ပြီမှတ냐ချက်တာဟာယောက်မင်းတို့ကတော့တခိုးလေဆိုမင်းတို့ဒူချင်းအိမ်ကိုတက်ခိုးတယ်ဟာဒူချင်းခုံမလာရမှာဘောကွာဟာယောက်ဟုတ်တာတန်မထွက်တာနော်ကပ်ပါဘူးမင်းတို့မင်းတို့ငါတို့လည်းငါတို့တော့မယ်ယောက်လေမင်းတို့မှားတယ်ဗျာဟာမင်းတို့ကလည်းကွာအုတ်ချုပ်ရေးမှုဦးစင်းကြီးကြောင့်မကြဘူးလားအရင်ကစင်းနေတာသူ့ရဲ့အတွင်းပစ္စည်းတို့မင်းတို့လွယ်လွယ်နဲ့ခိုးလို့ရမယ်များထင်နေလားဟမ်ရန်ရောမှာဝါလို့အချိန်ကြာလို့မိုးလေးသွားလို့ရှိရင်မင်းတို့အဖမ်းခံသွားမယ်ဘာမှန်နေလဲဟာငါတို့ကတကူးတွေကိုခိုးရတယ်တကူးလည်းလမ်းကြောင်းမသိခိုးလို့မရဘူးတော့ဟရမင်းလမ်းကြောင်းနေလို့မေးရလေကွာဒီမှာငါတကားရှိတယ်အပစီဝင်ထွက်နေတာအကုန်လုံးသိတယ်ဟာသူ့ရဲ့သမီးနဲ့ငါနဲ့ရနေဟိုးငယ်ငယ်သူငယ်တန်းကကြောက်တူတူတက်ခဲ့တာဒီရဲ့ပွင့်စည်းမှုတွေအားလုံးသိတယ်ငါကျွမ်းနေသိကြရနော်သိကြတာပေါ့ကွာပေးကြရဲဆိုငါတို့ကလမ်းကြောင်းပြောတယ်။ဟာမင်းတို့လမ်းကြောင်းပြောပြလိုက်ုံနဲ့ခိုးလို့ရတာမဟုတ်ဘူး။မင်းတို့ကတော့ထောင်ချောင်းတဲ့ဝင်သူဖြစ်သွားမယ်။ဘာမှမနေလေ။နေစားပါ။ဟာစီစီပြေးမယ်။နော်။အဲ့တော့ဒီလိုတော့ကွာ။အခုတော့ငါရေးပြည့်နေတဲ့ပုံစံတွေက
အဲ့လိုမျိုးပုံစံဖြစ်အောင်မင်းကငါးနေရာမှာဟန်ဆောင်ပြီးတော့ရှင်းဖြည့်ထားလိုက်ဟုတ်ပြီနော်နောက်တစ်ခုကလမ်းကြောင်းလိုက်ပြီးတော့ခေါ်သွားပြင်မယ်โอเคလားโอเคโอเคသိကြရနော်သိကြပါလေစူပါကွာမင်းကလည်းအဲ့ဒီအုတ်ချုပ်ရေးမှုကလေအခုပြစ်တယ်နေခဏခဏပြီးလို့ငါအဲ့တင်းပြီးတော့လက်စင်ပြီးပြီးစုံမှချင်းနေတာအတော်ပဲဟဲ့ငါတခုတရိုးကမ်းမယ်ကွာအဲ့ဒါဆိုရင်ရှင်းလိုက်တော့မင်းရနေလေဟုတ်ပြီနော်ဒါကြောင့်ငါပုံစံနဲ့ပြောအောင်ကွာဒါလေးကိုတင်းမောတင်လာလိုက်ကျော်တယ်မခွက်ဟေးဟာငါခုနရှင်ပြည်လာပုံစံမင်းတွေ့တယ်နော်အဲ့ဒီပုံစံနဲ့လုပ်တာဟဲ့မပြတ်စင်နဲ့ပါပါလေးပြီးအောင်လုပ်ပါမယ်哎呀！哎呀！哎呀！ชอบโหรางาตะบี้มาป่าวแม่ตะบี้ไม่ก็ขอเนี่ยเดี๋ยวเราจะโจโจโคนงอกก็เลยโจโจปิสะกันตัวมั้ยโอเคป่าวอูลิโอเคป่าวอูลิซาซาเอ้ทีนี้တော့โดยแยมมาไม่จုံสะกูทุรุเกเกบ่กว่าอะเหมียติท้าจ่าได้ออกซิเจนโกกုံพิวอ่ะเรามาบ่กว่าဟုတ်တယ်အခုလိုဂုံပြူထိုက်တဲ့သူဂုံပြူတာမင်္ဂလာတစ်ပါးပေါ့ဗျာဟုတ်ဘူးလားဟုတ်တယ်ကျွန်တော်တကယ်ကြီးကအုတ်ချုပ်ရေးမှုရဲ့အိမ်ကိုချင်းလင်းဝင်ရောက်လာတဲ့သကိုးနဲ့ကိုစွန့်စွန့်သာသာဖမ်းလိုက်အဲနေရလားကွာတက်စွန့်ဆံများဖမ်းတယ်လို့ပြောလိုက်စမ်းပါကျွန်တော်တကယ်ကြီးကိုလေစူးစိတ်ကြီးကြီးမားမားကြီးနဲ့ကိုထိုက်တာရှင်တော့ကလည်းစားကောက်တောက်ကောင်ပြောနေကြရမယ်အကိုကြီးကမြှောက်ပေးလို့မရဆိုတည်တယ်နော်ဟုတ်ရပါတယ်ဟုတ်ရပါတော့ဟာနေလေမဟုတ်ပါဘူးငါတို့တငယ်ချင်းအတွက်ဂုံညာဟုတ်ကဲ့နော်ဟိုအချို့ရမှုများဟိုကျွန်တော်ရဲ့တငယ်ချင်းကိုဘယ်လိုဂုံပြုပါလဲခင်ဗျာဟာဟိယဟိုမှာစာအိတ်လေးွာပါပေမဲ့ထဲထဲမှာအရွက်ကြီးတွေနဲ့တူတယ်အဲ့ဒါတပေါင်းနေနေဒီနဲ့တပေါင်းနေနေဒီနဲ့ဟုတ်တယ်ဟုတ်လားအချို့ရမှုအဲ့ဒီတပေါင်းနံကို9000နဲ့မှန်အောင်မမြင်ဘူးဟင်အခုပေးမဲ့ဂုံပြူလက်ဆောင်ကငါရဲ့ကိုပိုင်တန်ဖိုးမဖြတ်နိုင်တဲ့ဂုံပြူလက်ဆောင်ဦးလေးရဲ့ဦးလေးကကျွန်တော်အခုလိုမျိုးအတိမတ်ပြုတ်တယ်ဆိုတာနဲ့ကျွန်တော်မှလေးချင်းတဲ့လူကိုမစုံးပါဘူးဂုံပြူလက်ဆောင်တွေပဲမလိုပါဘူးဟာမင်းကအဲ့လိုပြောလို့မရဘူးလေကွာရှာလို့ယူထားလိုက်သူတို့စီကရခဲ့တယ်ဘာကွာဟင်မဟုတ်ဘူးဂုံပြူလက်ဆောင်ရခဲ့တယ်လို့ကဲအဲ့ဒါဆိုလေငါရဲ့ဂုံပြူလက်ဆောင်အခုပဲပေးအပ်ရတော့မှာပေါ့ကွာဘယ်ဥကြီးပြုံးနေရလဲ။အော်မေကွန်ပျူတာဆောင်ပေးပြီးရင်တစ်ဖက်လည်းပြအဲ့လိုပြုံးပြရတယ်ကွာ။အော်ဥလေးကလည်းအဲ့ဒါဓာတ်ပုံရိုက်တဲ့လူကြီးရှိလို့ပြုံးပြရတာ။အခုဘာလို့မှမရှိတာဥလေးက။ငါလည်း TV ထဲမှာကြည့်ဦးတဲ့တိုင်းလိုက်လို့မိတာပါကွာမေ။ရတယ်။အော်တော့ဘာလဲဘာလဲ။ပြန်ဘာတလို့ဆိုမေကအစ်ကြည့်ပါမယ်ကွာကြည့်ပါ။哈哈哈！自己跳，他刀在里面干的呢，直接把腿削了。哦呀！累了，太激烈了。累了。哎！他打累了。阿妈不行。哦！好久没木，他往哪里干里面了？哎呀，我怎么打不累啊？哟！啊，
ยาบาเลยอุลิเอ้ยจนเอาเลยอุลุမျိုးโกดด้วยกูอำแมตยากูอยู่เลยส่งยาดากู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 อยู่โลกกูซ่อนยาโกอยู่เลยอุลิอ่ะโกอยู่เลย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 โก
တ်တယ်ဒါမျိုးအားရှိတယ်ကိုလည်းဝယ်နိုင်နေရတယ်သူများရတော့မနာတော့မဖြစ်ပါနဲ့နာမမရတော့ဟင်းဟဲ့ဘာလို့ပြောနေဟာငါဖုံးကွက်တော့ယူဆိုင်မလားကွာအဲ့ဒီဖုံးကွက်နောက်ကွယ်မှာအထာတွေအများကြီးရှိတယ်ဩအုတ်ချုပ်ရင်းမူကသူ့မဲတော့သူနိုင်ယူသွားတာကတ်တယ်အများကြီးခေါ်တာပါအားရှိတာပါဟင်းဟင်းတော့မလို့မူများမူနေလားကွာရကျွန်တော်ဘုမတော်မလေးအားရှိရတယ်အင်းငါပြောတဲ့အထာဆိုတာကလောလောဆယ်အောက်ဆီဂျင်ဆိုတဲ့ကောအဲ့ဒီအိမ်မှာမြင့်မရသွားတာပဲအဲ့တော့ရှစ်ဆက်ပြီးဘာဆက်ဖြစ်လာလဲအခမ်းမသိရင်တတ်ထားနဲ့ရသွားနိုင်တယ်ဒုက္ခဒုက္ခမြောက်ဩသီးရတော်တော်သဘောတွေကြဟာဟမ်အခုချိန်မှာအကိုကြီးပြောချင်တယ်လို့ပြောလို့ရတယ်ညီမလေးကဖုန်းပြောလို့ရနေပြီအစိုးရကဝယ်ပေးလိုက်လဲရရတာနဲ့ကတ်နေကတ်နေအောင်နေကဖုန်းပြောကြဘာကိစ္စများရှိလဲဟာအကိုကြီးကလည်းလူတိုင်းဖုန်းကန်တော့ညီမလေးကန်နေတာမို့လို့ဟမ်အဲ့လိုလူတိုင်းဖုန်းနဲ့ကန်တဲ့အချိန်မှာငါအနေကိုဝယ်ပေးလိုက်လို့ရှိရင်အဲ့လိုလူတိုင်းနဲ့ဒန်းတူဖုန်းပဲနေရမှာပေါ့ကြည့်ခုလည်းပြောကြနေ့ဖုန်းကဘာဖုန်းလဲဟာဝေโอ้ฮัสซะกูပြောเนี่ยမဟုတ်ဘူးအထက်ကတ်ကိုပြောเนี่ยဟာဘာကတ်လဲပြောအကိုကြီးဂုံမျိုးလက်ဆောင်ရတာဟာလေအဲ့ဒါပဲဗောတူလားတန်ဖိုးကြီးတင်တန်ဖိုးဖြတ်လို့ရတာအာရှိလိုက်တာရှိလိုက်တာဂုံယူတယ်ဂုံရဲ့အကိုကြီးတက်ဂုံရဲ့ဟာပဲဗောအကိုကြီးဒါလေအခုလိုမျိုးနေလိမ့်မမလေးဒါနေသွားမယ်ဆိုရင်ဒီရက်ထဲမှာအားလုံးကအကိုကြီးအတွက်ကြီးပဲနော်ငါအတွက်ကလုံးဝအားလုံးမလို့အားလုံးနဲ့တရားတဒါရီသာငါတို့ပြင်ရပြီပြီအဲ့ဒါဆိုလည်းခွင့်ပြောလိုက်ပါလားပိုင်ဆိုင်မှုချင်းကလည်း level ပဲလေပြီးတော့အကိုကြီးနဲ့တတ်ထားလို့ငငယ်ကလေးကတန်ရုံးစင်ရလဲနိုင်လို့ရှိရနော်ဒီကဟိုရောက်မပေးတော့ရောက်မပေးငါကိုကြီးတွေရောက်ကပါနော်ချိန်ကောင်းမှုပါလားအဲမဟုတ်မဟုတ်ပါဘူးဟိုခွင့်ပြောလိုက်တော့လို့ကခိုင်းတာမဟုတ်ဘူးလေနီးပြီနီးပြီခွင့်ပြောဖို့ကနီးပြီကောက်ပါလေကောက်ပါလေအခုလောလောဆယ်ရောမလေးလေတငယ်ချင်းတယောက်ယောက်နဲ့ဖုန်းပြောလိုက်။နင်ကဘာတွေပဲပြောเสียရရှိလို့လဲ။ဟာထမင်းစားပြီလားဘာလားပေါ့အဲ့ဒါပြောမှာ။အယူမအေးပြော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 နော်တခါတည်းနားကင်စားလဲဖြစ်သွားအောင်မယ်။နင်လဲဖုန်းပြော။ဘာလဲတထားကိုအမြန်ဆုံးဖွင့်ပြောတော့မယ်။ကျွန်တော်ကြားတယ်။မသူတွေတော့မျိုးချနေရ။ဟာရလာပြီ။ရလာပြီ။ထဲပြလိုက်မယ်။ထဲအေးလာမယ်ရာ။ဖုန်းကတည်းကချစ်ရ။ချစ်ရပါရာ။ထားရေး။အေးကြည့်ပြီ။ဟမ်။အရင်တော့လည်းမလုပ်ကြနဲ့ပါတော့။ဟမ်။ဖုန်းကတံမိုးလေးကိုလည်းမင်းတို့သိပါလား။သိ။အခုအဲ့ဒီတံမိုးနဲ့ဖုန်းကလေးတောင်မလက်ထက်မှမရှိတော့ဘူး။ငါညမကိုပေးလိုက်ရပြီ။ပေးလိုက်ပါပါ။မင်းကသူ့ကိုဖုန်းမဝယ်မပေးသေးပဲ။ဟဲ့။မင်းညမလည်းတော့ဖုန်းရှိရဆိုတော့ငါတို့လည်းဆက်လို့ရတယ်လေ။ဟာ။မောင်ဝါးဖြစ်နေတဲ့မင်းရဲ့မျက်လုံးနဲ့ကိုယ်စုံလုံးကန်းသွားမယ်နော်။ဘာမှမစားလိုက်မတော်ရရပဲနဲ့ကိုစီနဲ့ကိုမျိုးလုံးခွဲနေရမယ်ဘာမှမနေလည်းငါ့ကိုမင်းရလေကွာညီမထိလို့ရှိရင်နှမ်းနှမ်းလေးမှမခံရဘူးကဲပါကွာ तू မကြိုက်လည်းမင်းကမစားနိုင်လို့ကွာဒါ तू ရှင်းပါတကယ်ကြီးအနီရလည်းလူတော့မှာလို့ရတယ်အမီးကလည်းမင်းတရားစိတ်မပြည့်ဝသေးဘူးဆိုမင်းညူးယူလိုက်မယ်အဲ့ကိစ္စပဲမင်းတို့ငါပြောချင်တယ်ဟာမလေးအဲ့ဒီဖုန်းကလေးတကယ်လက်ဆောင်လေးရလိုက်ပါတယ်ကုန်လိုက်တဲ့ပတ်စံဆိုတာတောက်တောက်လေးအိတ်ထရတော်ပါနေပြီငါဦးလေးကိုဘလတ်တလုံးဝယ်ပေးလိုက်ရတယ်။ငါညမကိုလည်းဟန်းဆက်ပါထပ်ပြီးဝယ်ပေးလိုက်ရသေးတယ်။တသက်မှတစ်ခါရတော့မရခဲ့ကိုပြုလက်ဆောင်မလို့တပုတ်ဆိုလေပြန်အောင်အန်းလိုက်ချင်တယ်။ဟောအဲ့လိုပြန်လိုက်မင်းတို့ရမယ်စူကြီးတစ်ခုလက်လို့ဆုံးရှုံးသွားမှာပေါ့။မင်းရလေကွာငါပဲတစ်ခုနောက်တစ်ယောက်ထပ်ဖမ်းရမလို့ဖြစ်နေ။ဟာအဲ့လိုမဟုတ်ဘူး။အတိတ်ကောင်းနမိတ်ကောင်းဆိုရယူတတ်ရတယ်ဟဲ့လား။
အဲ့တော့အခုဒီဖုံးကတ်ကိုလူတိုင်းလူတိုင်းဘယ်လိုခေါ်လဲ1500ဖုံးကတ်လေဟဲ့နောက်ခါတော့ပြန်ပြောကြည့်တယ်ဩ1500ဖုံးကတ်ပါဆိုအဲ့ဒါကိုဘယ်ကရလဲမင်းကြီးတော်လေအိုချိုရေမှုကပြေးလိုက်တာဟာဒီကိစ္စမှာငါကြီးတော်ကြီးကိုပြေးဖို့မဟုတ်ဘူးမင်းကိုယူခိုင်းတာအာမင်းကြီးတော်ကြီးငါပြူချင်မဟုတ်ကွာဦးကြီးဦးမားနဲ့မင်းရလားအရေးနဲ့ကွာငါကြီးတော်ကိုပြစ်မှားနေတယ်ဟဲ့ဒီမှာ1500ဆိုတာမင်းအတွက်တိတ်ကောင်းနမိတ်ကောင်းမင်းကတက်သားစီရ1500ချစ်ချင်းမြစ်တာကိုလိုချင်နေရမို့လားဒါကြိုပိုက်မယ်ဟုတ်တာပဲကြည်စမ်းအခုလိုကြောင့်လည်းခွေးပါးစက်ကနတ်စကားထွက်သားပဲဟုတ်ငါကလည်းမှာတော့ဟုတ်စေးနေထိုးနေရောပဲကွာမင်းကလည်းအေးအေးဦးညူမီရှောက်ပြောမယ်မင်းငါတို့စဉ်းစားတာမှန်တယ်မလားမှန်တယ်အကြီးမှန်ဟေးအဲ့ဒါဆိုတက်သားကိုအကြီးဖွင့်ပြောလိုက်I do it, yeah! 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 Hey, Mondo Yusu. I'm going to go to the karaoke. I'm going to go to the karaoke. I'm going to go to the karaoke. Hey! I'm going to go to the karaoke. I'm going to go to the karaoke. Oh! I'm going to go to the karaoke. I'm going to go to the karaoke. I'm going to go to the karaoke. ကျွန်တော်ဆိုလို့ရှိရင်အရက်ထရဖျားဖို့နှစ်တိုင်းပြဆက်မင်းသားကိုယူနှစ်တိုင်းအပေခံရတယ်အေးတန်လာမင်းကလေငါလိုမျိုးမျက်နှာဖိုးရတပည့်ဖြစ်တာနဲ့မင်းဘာလို့အယူမခံကိုကိုသိလေကွာအိမ်မှာမွေးထားတဲ့ခွေးပူလေးတော့မှမင်းထက်အရက်မြင့်သွားပြီမသိရလေသူ့ရင်နုတယ်ဗျာဟုတ်တယ်နေပါဦးဟာမင်းတို့အိမ်မှာလေစကားပြောကြပါလေဘာလို့ဒီကုတုကဒီမှာလာပြောတာအော်ဟေးဟုတ်တာပဲစကားဆက်သွားတာစကားဆက်သွားနော်ဟိုဒီချိန်ကဟိုတထားနဲ့ဒေါ်လေးလုတ်မှရှိနေကြတယ်ဆိုတော့ကျွန်တော်သိပါတယ်ဟိုအဲ့ဒါကြောင့်မို့ဦးလေးကိုမှန်းပြီးတော့လာခဲ့တာဟာမောင်စောမင်းကမကြောက်ကောင်းမစီရည်မလုံးတော့တော့ရအောင်ငါအသက်ကြီးပြီကွာရအောင်ပါအာဦးလေးရယ်ကျွန်တော်လူကြီးကိုမယုံမရှာဟင်အော်မယုံမသိပြောပါမလားလို့အဲ့လိုပြောပါဒီလိုပါမှန်းမိလာတယ်ဆိုတာကအဲ့ဒီချိန်မှာဦးလေးနဲ့ကျွန်တော်နဲ့နှစ်ယောက်တည်းဆွေးနွေးလို့ရမယ်ဆိုတော့မှန်းလာတာကိုပြောတာပါခင်ဗျာမင်းပါဆွေးနွေးခြင်းမလဲဒီလိုပါကျွန်တော်ဆွေးနွေးခြင်းနဲ့ဆိုတာကျွန်တော်တွေးတယ်မှာအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့ဒုတိယလက်ပတ်နေတာဆိုလို့တထားကိစ္စမရှိပါမရရာယူပေါ့ဟုတ်ပါခါရီအမမူတထားအောင်မရရင်ယူသွားနိုင်တယ်လို့ပြောတာဟုတ်ပါတယ်ဟိုဒီခါလေးကျွန်တော်တပည့်ဆိုတော့ကျွန်တော်ကြောင့်လေတော်တော်များများသိပါတယ်သူပြောတဲ့အတိုင်းပါကျွန်တော်မရရာယူပါဟုတ်ပါဘူးဟိုမရရင်ယူသွားနိုင်တယ်လို့ဩဟုတ်ပါတော့ဟိုအဲ့ဒါဟိုတထားနဲ့ကျွန်တော်လည်းကိစ္စအူလေးတို့နားဖောက်ထားတာလေအာဘာများထူးသေးလေလို့ဘာမှဆင်မပါနဲ့ကွာသူတို့သားမိချင်းတိုင်ပင်ထားတာကိုငါကြားထားပြီးပါပြီကွာအဲတမီးကမင်းကိုလုံးဝလက်မခံနိုင်ဘူးလေစိတ်လိုက်တော့စိတ်လိုက်တော့ဟာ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 အဲ့တော့ကျွန်တော်ဘက်ကလည်းဒေါ်လေးကိုရအောင်စီးအောင်ရဲဦးလေးဘက်ကလည်းတထားနဲ့ကျွန်တော်ကိစ္စအောင်တထားကိုအာနာသုံးတင်သုံးမှဦးလေးဟာအာမင်းကလည်းကွာငါ့ကိုမဖွဲ့မရလေလားခိုင်းနေရပြီအာနာဆိုတာတားစင်မျိုးဆက်ကိုသုံးလို့ရတာမဟုတ်ဘူးကွာအရက်ထဲကလူတွေအတွက်ပဲထားတာအဲ့ဒီတော့မင်းတို့ကိုပဲငါအာနာသုံးရမယ်ဟုတ်ဘလို့အာနာသုံးမှလဲဟုတ်တယ်တယ်ဒီလိုပါဟိုတမီးနဲ့မင်းနဲ့လူငယ်ချင်းညှိကြပါကွာဟောကျွန်တော်နဲ့တထားနဲ့အစီပြေလို့ရှိရင်ဒီရတော့တယ်ဗျာပြောနေစရာလူသေးလားကွာသူလေးစိတ်ကလိုက်စိတ်ကလိုက်ဘူးလေးဒေါ်လေးတို့မရှိဘူးကျွန်တော်ကတိပြီးသွားနေဒီမှာစဘူးမရတော့တာလေဟာရောဟာရောမောခံရင်းလေမင်းကမခံမင်းကြီးလားဘာမှလာမပါလို့ဟဲ့ဘာမှလာမင်းကောမင်းကခေါ်မခံပြန်ပြောလေကံနေရတယ်မောရှင်တို့ဘာမှမင်းကြီးနေကြတယ်ပြောစမ်းမအောင်ဒီတော့လေကိုယ့်ရဲ့ဖေကမင်းကြီးတရားတိတ်ခေါ်မငယ်ပဲနဲ့ခံရင်းနေတာဟမ်ဖေမင်းကြီးလည်းဘာလုပ်လဲတတ်သားပေါ့ဟမ်ကျမဟမ်သူကကျမတိတ်ခေါ်မငယ်ပဲဘာမှမင်းကြီးနေရလဲဒီလိုလေတတ်သားရဲ့အရက်ထဲမှာပြောနေကြတာတတ်သားကိုတဲ့အောက်ဆီဂျင်နဲ့ဇော်အေးတို့ကအပြိုင်စိတ်ဝင်စားနေကြတယ်အဲ့ဒါဟုတ်တယ်မလားမသိဘူးလေဟုတ်ချင်လဲဟုတ်မှာပေါ့ဟာဘာမှမဟုတ်ပါ
လဲဇော်ရင်ကြတော့တထားရဲ့မိပါရီကသဘောတူထားတယ်အောက်ဆီဂျင်ကြတော့တထားရဲ့ငယ်ငယ်ချင်းနေအဲ့ဒါဟုတ်တယ်မလားအဲ့တော့ဟုတ်တယ်လေဟွအချိန်တန်လို့ရှိရင်တထားကအဲ့ဒီနှစ်ယောက်ထဲကတယောက်ကိုယူရမှာမို့လားတထားကလည်းမိပါရီစကားကိုမလွန်ဆန်နိုင်ဘူးဆိုတော့ဇော်အေးပဲယူမှာမို့လားအဲ့ကောငယ်ငယ်ချင်းတန်ရောစီကိုမလွန်ဆန်နိုင်တော့အောက်ဆီဂျင်ကိုပဲယူမှာဟဲ့တထားသူတို့နှစ်ယောက်ပြောရဲ့ကိစ္စစိတ်ဝင်စားကြတယ်မြေပြုတ်ရေးပါလေစော်အေးပါအောက်ဆီဂျင်ကွာစော်အေးပါအောက်ဆီဂျင်စော်အေးကဲဒီမှာရှင်တို့နှစ်ယောက်အပြိုင်ဆိုင်ရင်းနေတယ်ကျမရဲ့တိတ်ခါတော်တော်ထိကြိုက်နေပြီနော်အေးကျမရဲ့စံတော်တစ်ခါရဲ့ပြောပြလိုက်မယ်ကျမမိဘစကားကိုမလွန်ဆန်နိုင်တာမှန်မယ်ခရိုနီဖြစ်ရှင်နေရဲ့စော်အေးကိုတော့လုံးဝမယူငါနိုင်ပြီအောက်ဆီဂျင်မလားအဲ့တော့ပြောကြလားဟုတ်လားပြောမလားဟိတ်ဟိတ်ခဲဒီလိုထွက်သွားလို့ဖေးရမယ်ကုန်ကြတဲ့ကုန်ကြတဲ့ဟေးမပြေးနဲ့မပြေးနဲ့ဟေးနီးအဲ့လိုပြောချင်တာတွေပြောပြီးထွက်ပြေးလို့ရမလားဟိုကောင်နေမင်းရဲ့မိကိုနှစ်စောင်းအဖြစ်သွားအောင်လေဟမ်ဖြေဘူးဒါနေတော့ငါ့ကိုအကျိုးတင်ကြစီမှုဟိုအုပ်စုဖွဲ့ပြီးတော့အနိုင်ကျင့်မှုမိန်းကလေးတယောက်ကိုအိမ်နေပြောင်းနောက်ဆက်မှုဟာပို့မရလေမြားလိုက်လာတထားရမြားပါပဲမြားပါငါ့ဘင်းနဲ့တိုင်ပါမလို့လို့မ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 လို့အမှုကြီးတယ်အလားဆိုငါတို့ပြေးတယ်ဘာသာနော်ငါတောင်ပဲကျန်တော့လေနေလဲမူတော့မှာပါချင်နေလေဟာတင်းတယ်နေလေဟာမြို့လေဘာအကူလုံးကတော့အမှုကြီးတယ်ပြေးတယ်တည်းပဲငါတော့ချစ်တယ်လို့ပြောချစ်ဘူးငါကပြောမှလားမပြောဘူးလားပြောအဲငါဖန်တန်းလိုက်မှာနော်ဟာဘာနေနော်အမေဟာရီဘာရီနေတော့နေငါ့လိုမနေနဲ့မလို့ရုပ်ညွတ်တင်နေလားနေပြောမှလားမပြောလားမပြောရင်ငါဖန်တန်းမှာနော်မဟဲနဲ့ငါတက်ကလေးတက်ထီးပဲရှိမှာနော်တိကနေတိကနေ3 ठी လဲမဟုတ်တိကနေ3 ठी ကိုမယူဟာငါတက်လို့ရီးပြတဲ့နေကငါဖတ်နန်းတော့ငါချက်လာပြီးချက်လာပြီးနေတော့နေတော့ငါတော့နေ15ကပဲတီးခတ်မှာတော့အဲ့ဒီက15ကပဲတီးခတ်မှာငါတက်ဆိုရတဲ့ငါဖတ်နန်းတော့မှာတော့နေပြောမှလားမပြောဘူးလားမပြောရင်ငါဖတ်တယ်ဟာကဲဖတ်ထားတယ်ဟာကဲဖတ်တယ်ဟာကဲဟဲ့တာကဘာလုံးနေကြတာဒေါင်းလုံးအမလေးမိသက်ထားရင်ညီကရောင်းမကိုမြင်းစီးပြီးထွက်လာတာမဟုတ်ဘူးလော်တက်ကိုဘိန်းတက်ပြီးထွက်လာတာဧဒီမရှင်ကျမကိုကြိုင်မပြောနဲ့သူကျမကိုဖမ်းလာတာဖမ်းပါ့မလို့ရှင်ကအုတ်ချုပ်ရမှုတမျိုးကိုပြန်ဖမ်းအောင်ရှင်ကပါတော့လင်းလင်းရလေဟာညာလေဘာမှမဟုတ်ပါဘူးဒီထားနေနေသိပါလေညာလေတီလဲတီတယ်ကြားလဲကြားတယ်မြင်လဲမြင်တယ်အုတ်ချုပ်ရမှုနဲ့ကိုပြန်တိုင်မှာဟာလင်းလင်းလေဟာလည်းလုံးမတိုင်မှာနော်ဟာအဖြေအောင်ကြာသေးတော့မလေအဲ့ဒါကျမကိစ္စမဟုတ်ဘူးပြန်မတိုင်စီခြင်းရင်ရှင်အချောင်းမောက်နှုတ်ပြရမယ်ငါးနဲ့တက်ပြရမှာအိုးတက်စရာလားဟောဒီနှခမ်းလေးကိုပြရမှာဘာနဲ့ပြရမှာလဲအဝတ်စားနေတာအိုးရှင်ရလဲဟိုလေဆွဆွရှင်အစ်မကိုပြောလဲမလားဟိုတက်ကနေတက်တိရီမယ်ဆိုအခုရီတော့ရီပြီးတော့ဘာလို့ဟဲ့ရီပြီးရင်ရှင်ကျွန်တော်နားရမယ်လीနေ့ကိုငါနားရမယ်ဦးလေဘာလို့နားအိုးမတိုင်စီခြင်းတော့နှိုက်မိရမှာပဲအေးဘောလေးငါမတိုင်စီခြင်းဘူးဆိုတော့လေမြေပေါ့ညှိရမှာပေါ့။အော်ဒါမျိုးဟာမြေလေးနင်အဲ့လိုမျိုးလုံးကြီးဖွင့်ထားတာကကြောင့်အာရှက်တာ။မြေလုံးလေးဖိတ်ထား။ဟမ်တကယ်တကယ်ပေါ့မချလိုက်အောင်မာရီနော်တီးမတာတေးချက်တော့စားကြည့်လေအခုမှပဲလေညီကဖုံးဖိနေဆမ်းပါနဲ့အချောင်းမရဲ့ခဲကြောင့်လေတထားနဲ့အောက်ဆီဂျင်ရဲ့ကိစ္စတွေအရက်ထဲမှာဖောက်ပွားနေတာဟုတ်ကဲ့ဘုရားဘာလို့တော့တော်လေးပြန်ပြောစမ်းပါဖောက်ပွားနေဖောက်ပွားမဟုတ်ဘူးပွားဖောင်းတာဟဲ့ပွားဖောင်းတာနေဖောက်ပွားတာသူ့တော်လေးရဲ့ညီတို့ပွားဖောင်းတာလေဖောက်ပွားတယ်ငါမသိဘူးဘာဖြစ်လို့ငါသမီးနဲ့မပါတာလဲပြောအဲစားကြည့်လေတည်ရစားကြည့်လေတည်ရဒါစမ်းပါဟဲ့ဒီပါပြောလိုက်တာလေဒီနေ့ကနေလို့လေအခွေတွေစောက်တယ်ငားတဲ့ကိစ္စလေအဲ့ကိစ္စလေအကြကြလေကြက်ဟုတ်တယ်နော်ဟုတ်တယ်မနေ့ကညီငါသမီးကိုခေါ်သွားတယ်ပြီးတော့ဘာဖြစ်လဲပြောဟုတ်ဟုတ်ဒီလိုပါတော်လေးရေဟိုဟိုအောက်ဆီဂျင်နဲ့လေသူ့ရဲ့အပေါင်းပါတွေအကြံစီကိုမသိလိုက်လို့ဟိုသူတို့ရဲ့အကြံစီအထမ်းမြောက်သွားတာညီကဘာပြောထားလဲတရက်လုံးနဲ့အော်ဂျောလန်နဲ့သူနဲ့ပတ်သက်ပါနဲလို့ပြောထားရတာနဲ့ဟမ်မောင်းခွေမောင်းလို့မိဖွားကြီးကိုပါဇက်တည်းအောင်ဖြစ်ရတယ်ဟဲ့လားအော်မေရလေအဲ့ဒါသူတို့ရဲ့အချင်းပဲဟာသူတို့ကဒီလိုပဲကောလာဟာလာတွေလိုက်ပြီးတော့ထုတ်လွှင့်နေကြပဲကောလာဟာလာပဲဖြစ်ဖြစ်တရင်ပဲဖြစ်ဖြစ်အတိပဲဖြစ်ဖြစ်ငါတို့မိသားစုနဲ့ပတ်သက်လိုက်ဘာမှမထွက်ရဘူးနေစမ်းပါညီအဲ့ဒီအောက်ဆီဂျင်လိုမျိုးနဲ့မပတ်သက်လို့ညီတို့ဘာထိရမှာမလို့လဲဟမ်သူ့နဲ့ပတ်သက်မှာညီတို့ထိခိုက်မှာသိလားနားလဲလား
အမေတို့ကလေအောင်တပီအရက်ထဲမှာစိုးတယ်ဆိုတာချစ်စရာကောင်းဆိုတာဘာဟုတ်တယ်လေသူစားလို့စိတ်ဆိုးတဲ့လူတွေကသူ့ကိုတကယ်ရောကြကြစိတ်ဆိုးနိုင်လို့လားသူချစ်လို့စားတယ်ဆိုတာအလုံးအောင်သိရလေဝေးမင်းရဲ့တမီးကမဟုတ်တော့ဘူးနော်ဟမီနေဘာလို့ခေါင်းကျော်မှနေတာလဲအမေတမီးကခေါင်းကျော်မှတာမဟုတ်ဘူးအောင်တပီကစားတော့ဒါနည်းနည်းကျန်းတယ်ဆိုပေမဲ့ဟိုအဖဖကနေပြည့်စုံတဲ့လူတယောက်ပါငွေကြီးနဲ့ပိုင်ဆိုင်မှုကြီးရဲ့ဆိုရင်တသက်သာအတွက်ဖူလို့နေလေမလို့ချင်ဘူးငါတို့ရဲ့ဆန္ဒကိုပြောရမယ်ဆိုရင်လည်းတသက်သာအတွက်လားလားရှိတဲ့မောင်စော်အေးနဲ့ပဲသဘောတူတယ်ညီသူ့ကိုပဲယူရမယ်ဟေ့အော်ကြီးဗျာအုပ်ချုပ်ရင်ဘူးအေးမောင်စော်အေးကိုမင်းသွာအေးအိမ်မှာမရှိဘူးဆိုရင်အလုပ်ထဲလိုက်သွာအေးညာကြရင်ငါအိမ်ကိုလာခဲလို့ပြောလိုက်သူနဲ့ငါနဲ့အေးစေးစကားပြောမယ်လို့ကြားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နေတော့မင်းလည်းစာပြောလို့ဟာဖေးလေမောင်တောင်းနေအမြန်ဆုံးစီစမအောင်ဖြစ်ဟာကြည့်ရလေကားကတော့ရူမလာဘူးကစီနေကသူကျက်ကစီနေနေတယ်ဒီချိန်မှာစတော့ဒီနေကောင်းပြောလို့ကြည့်နေလို့မရဘူးအာစီရဲ့ရောအာစီရောမရအာစီရဲ့ဒုက္ခကိုဆိုမင်းလည်းကိစ္စလည်းဒီအာစီရဲ့အဲ့တော့ကြာရင်ကြာမှာကန်မလို့ပြောရအောင်ဟောကန်းနာမင်းကဒီနာနဲ့ဒီနာဘာကားပြန်ဟေးလူကြီးတွေမလေးစားကြဟောအခုလမ်းဆောင်တော့အဘာဖြစ်ဟောအဆင်မပြေဘူးဒီနာကမောင်းချစ်နေမကောင်းဘူးမင်းကွာနင်းရောကဘာကြောက်ရရှိလို့တော်တော်ကြားနေရပါဘူး။ဒါမှမဟုတ်ငါကလာပါဘူး။မင်းနေလေကွာ ဒါဆိုတာဒါမျိုးနဲ့တူတယ်ကွာဒီကောင်နေဒီလောက်ထိဖြစ်သွားတာငါရဲ့ဒီစပီကာတရားထွက်လာတဲ့အတန်ဒီကြောင့်ဖြစ်သွားတာအာကွာဟာလို့ညောတော့လဲတော့ကွာပြီပြီလို့သာရရရအခြေနဲ့မကောင်းအခြေနဲ့မကောင်းလစ်မယ်လစ်မယ်အောက်ဆီဂျင်အောက်ဆီဂျင်မင်းကအရက်ထဲမှာယူဒနာအောက်ဆီဂျင်မဟုတ်တော့ဒိန်းသာဖြစ်လာပြီဟုတ်တယ်တစင်ပြီးတစင်ကိုတက်လာတာလိန်လယ်မှုလူရက်မှုအခုလူတက်မှုတိဖြစ်လာပြီအော်တော်တော်လေးရေဟိုအဲ့လိုဒီကျွန်တော်တို့ဘလို့တက်တိရှိပါလဲတော်လေးရေအဲ့လိုဒီတက်တိမရှိပါဘူးတော်လေးရေအော်မနေ့ညဖြစ်သွားတဲ့ကိစ္စကတေရောင်းကြံစီမှုပဲလေလူတယောက်လိပ်ပြာလွင်မှုတေသွားနိုင်တယ်နော်ဟာကျွန်တော်တို့ကလေဟိုအဲ့လိုဒီကြီးလဲရည်ရတာမဟုတ်ပါဘူးလေရေပြီးတော့ကျွန်တော်တို့တေချောက်ဖို့ကြံစီထားတဲ့အထက်မှာလေကိုစော်အဲ့လိုလည်းမပါဘူးအမှန်တကယ်ကမောင်ခွဲမတို့အချောက်မတို့ဗီဒီယိုရောင်းကနေအပြန်မှာချောက်မယ်ဆိုပြီးတော့စဉ်းစားထားတာဟုတ်ပါတယ်ဟိုကိုစော်ရေးလေးကတိုက်နေဆိုင်ဆိုင်ကန်ဆိုးသွားတာပါမင်းတို့ဘုံမပြောနဲ့မောင်စော်ရေးတို့ဆရာသမီးတယောက်သတိလွန်သွားတဲ့အချိန်မှာမင်းတို့တွေအောင်ဝဲခံနေတာငါသမီးအော်ကြီးတွေ့ခဲ့တာကွာဒါမောင်စော်ရေးတို့လုတ်ကြံနေဆိုတော့ပေါ်လွင်နေတာပဲသူတို့ခင်ဗျာမလေးအကြောက်လွန်ပြီးတော့အခုချုံကြီးစေးရုံမှာစကမင်းမရအောင်ကျုပ်သွားလိုက်ပါမယ်ယူသွားလိုက်မယ်သွားတော့ဥပက္ခပြူလာလာသွားလိုက်ပါမယ်အဗျာကဲကဲကဲငါတို့เออบ้ามาပြောနေတယ်မင်းရေဆွဲဖို့ล่ะပြင်ထားတော့โอเคဒီတစ်ခါရေဆွဲလို့မရတော့အချုပ်ထဲသွားမှာဗျာဟုတ်တယ်ဒီတစ်ခါမူကကြီးသွားပြီငါဖြင်းရှင်းလို့မရတော့ဘူးခင်ဗျာတမီးဘာဝင်ပြောမလို့လဲဒီကိစ္စရုံရောက်ခဲ့ရတဲ့တိတော့မဖြစ်တင်ပါဘူးမင်း
ဖြစ်တဲ့နာရင်ဖြစ်နေလာပြောနေဒါတော့ဖေဖေကတော့တိုင်းဆုံးဖြတ်တာဖေဖေဒီရက်ကဥပဒေဆိုတော့ဖေဖေရဲ့ဆုံးဖြတ်ချက်ပေါ်မှာပဲမူတည်ရနော်သူတို့အားလုံးကရက်ဆွေရက်မျိုးတွေလေဟိုဘက်ကမရှုနိုင်မကယ်နိုင်ဖြစ်သွားတာရက်ဆွေရက်မျိုးပဲလေသူတို့ထောင်ပေါ်ရင်းလေဟုတ်တယ်အဲ့ဒါကြောင့်ဖေဖေကပြက်ပြက်သားသားဆုံးဖြတ်တာဖေဖေကပြက်ပြက်သားသားဆုံးဖြတ်တာမဟုတ်ဘူးအဲ့ဒါဘတ်လိုက်တာဟာမှန်ပါပါအော်ဘူတူပြောရစကားလေးမှပါလေလို့ဦးလေးတို့အနေနဲ့ကလေဖက်ဖက်ကနေပြီးပြန်လဲပြီးသုံးသက်တင်ပါအဲ့ဒီတင်ပြတာသုံးသက်တာ၄သက်တာငါ့ကိုလာမပြောနဲ့ဟေးအဲ့နှလုံးညီစကားနော်ဟေးအောင်ငါ့ကိုအာယုံတော့လာမလုံးနဲ့မင်းတူကိစ္စကိုရဲစခန်းရောက်မှရှင်းမယ်ဖေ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 ဆုံးဖြတ်ချက်ကိုမပြေတော့ဘူးလားဖေဖေကထွေးပြီးသားစရိုးကိုပြန်မမျိုးတတ်ဘူးယွန်တတ်တယ်အဲ့ဆိုရင်တမီးကလည်းဖေဖေတမီးပါအဲ့တော့တမီးရဲ့ဆုံးဖြတ်ချက်ကိုတမီးတခါရေးပြောပြလိုက်မယ်။ပြောသည်။သူ့အချုပ်ထဲပို့မယ်ဆိုရင်တမီးတည်းအိမ်မှာမနေတော့ဘူး။ဟဲ့။ဘာလို့ပြောနေတာလဲ။ဒါအပေါ်ရတော့လား။မလိုက်ဘူးလေ။တမီးခုပြောနေရင်အားလုံးကအတူပါ။အဲ့တော့တမီးပြောတာကိုလက်ခံမလားညင်းမလားဆိုတာအတိအကျမသိရချင်းတမီးဒီနေရာမထောက်ဘူး။တမီးဘာလို့ဂျင်းနေချက်ထဲရောက်မလုံနဲ့တော့ထားသွားလဲထားသွားလဲသမီးလည်းတွေ့ရတဲ့တွေ့ကိုပြန်မြင်ချင်ပါဘူးရှင်ဘလို့လောက်ပါလေဒီမှာဒီကမှာတမီးရမနော်ဒီမှုကိုခေတ္တဆိုင်ခဲ့မယ်ကာယကံရှင်မောင်စောအေးတို့ပုံမှန်အတိုင်းပြန်ဖြစ်လာမှသူ့ရဲ့ဆန္ဒတိုင်းစင်ညက်ချမယ်နေကျင်တယ်လားကျင်တယ်ပါရဲ့ခေအဲ့ဒါဆိုမင်းတို့ပြန်တော့ဟုတ်ပြီဟုတ်ပြီကြာအရေးကြီးလိုက်တော့ဒီဘွားလေဟင်ညို့အောက်ဆီဂျင်မှုဒီတိုင်းမဲ့ထားတော့မှာမဖွားကြတော့လားဘယ်နေလိမ့်မလဲအေးမြောက်ပိုင်းတစ်ပိုင်းလုံးကုန်အောင်ဖွားပြီးပြီငါလေတောင်ပိုင်းတစ်ခုလုံးမောင်းထုတ်ပြီးသွားပြီဟာပဲရင်ပါလေအင်းညီတို့ကလက်လုံးကြက်တော့နေဆိုတာအင်းဟဲ့ဟိုကုကုဆိုအေးရလေဒီအမှုကိုဘယ်လိုစန္ဒပေးမလဲဆိုတော့သိချင်တာโซเอ้บักก็จริงตลอดน่ะแหบาเปิ้ลโหลเลยสรเอาอยากจ้ายอีดําเนี่ยทะเยจอกพี่ตะดิเล็ดตัวอะไรสรเนี่ยพี่ก็ตลอดซูด่าป่ะเอาเถอะเลยเตี่ยวแท้มึงตู้ตะแบกมาป่ะเลยสรชักกวนอ่ะบ่อะออกซิเจนเนี่ยตะตะกะลงสั่นแจ็ดดิบาอีจม้าก็เลยกูกูโซเอ้บักก็ลงมาไม่คั่นไหนดีหมู่หมะเลยอุ๊ชุบยิ้มมึงอ่ะทิ่นชันท้าลูกอ่ะจม้าก็อะแยแท้อ่ะหลูนี่ขอพี่สนะโหพอทุ้มมาด่าบ่กะยักกูถ่าตั้วเสียมั้ยมันน่ะผิดติอะออกซิเจนสรไอ้อกထောင်ကြသွားမှာကျွန်မကျင်တ်မှာအေးအဲ့ဒီခါကျကျွန်မကလေပွဲတစ်ပွဲကိုလုတ်လိုက်အောင်ပါအေးလေပါတော့လာခေါမခေါမအတိတ်ကလေခေါမခေါမအေးပေါ်လာတော့နေချာချာမောင်လေးချာချာချာငါတူမြတ်ချုပ်ထဲပုံမလေးပါလေးနဲ့ဟာညီတော့သုံးအောင်လုံးလေငရဲအောင်ပုံမယ်ဟမ်ငါပြန်လုံးဝကြည့်မိမယ်ငရဲတော့ဝေစီရောက်တယ်လမ်းငါသိရဲ့ကူလေးတို့တုံးဆောင်လိုက်ပါ။ဩလက်ဖက်ရည်တော့ကူလာတာမှမဟုတ်တာကွာ။မင်းတို့အချင်းတွေလာကြည့်တာ။ကဲဘယ်နဲ့ရှိတာ။ဟမ်။အေးဘလို့ပြောလိုက်ကြလဲ။ဘယ်နဲ့နေသေးလဲမေးရမှာလေ။အော်ဟေးဟိုဘယ်နဲ့နေသေးလဲ။ပုံမှန်နှီးပါတော့ပြန်ဖြစ်နေပါလိ။ညဘက်အပြင်ပထွေရတာတခုပဲရှိပါတော့လေ။ကျွန်တော်ဆရာဆိုလို့ရှိရင်အိမ်သာတော့တယောက်တည်းမသွားရဘူး။တကားပွင့်ပြီးသွားရပါလေ။ဟေး။လူကြီးရှင်မအဲ့လောက်ပြောစရာမလိုလေကွာ။မင်းလည်းအတူတူပဲမလား။ညာဆရာလူကြီးကဲပါ။ဂျော်လေးတို့နားလဲပါလေ။လူဆိုတာတွင်းတဲ့ကိုသားနဲ့ကိုပဲလေဒီလိုပဲကြောက်တတ်ကြတာတော့ဟာကျွန်တော်တုံတုံဆိုကြောက်ခဲပါလေဗျာအခုဒီကောင်လေးလောက်ကြံတာအယုတ်တင်နေရောအတန်နေရောစုံတော့ကျွန်တော်လန့်သွားတာပေါ့ကျွန်တော်လည်းတကယ်သေး6ကန်ထင်ပြီးတော့လက်ပြလွတ်မသွားတာကံကောင်းအေးအဲ့ဒီကိစ္စအတွက်ပဲမင်းတို့စီငါလာတာအောက်ဆီဂျင်တော့ကိုမင်းတို့ဘက်ကဘယ်လိုဖြစ်စီခြင်းလဲဆိုတော့သိတယ်တော့မင်းတို့ပုံမှန်အချိန်နဲ့ရောက်တယ်လို့ဒေါ်လေးကအမှုစိုင်းညံထားတာအခုမင်းဘာဖြစ်ရှင်လဲပြောကျွန်တော်လက်ပြလွတ်ပြီးတိမ်မသွားလို့အခုလိုပြောခွင့်ဆိုခွင့်ရတာပေါ့ဗျာအဲ့ဒီအောက်ဆီဂျင်ဆိုတဲ့ကောင်အချုပ်ထက်ပို့လိုက်ပြန်နေလေပြန်ထွက်လာလို့ရှိရင်ဒီအမှုအကျင့်ညာပြောင်းမှာမဟုတ်သေးဘူးအဲ့တော့ရှင်းရှင်းလင်းလင်းဖြစ်သွားငင်းနေနေပြေးလိုက်တာအကောင်းဆုံးပါပဲဦးလီယာဘေးငါစဉ်းစားဖို့မယ်မင်းပြောတဲ့အပြစ်ဒဏ်ကငါရဲ့လုပ်ပိုင်ခွင့်နဲ့မှရှိမရှိဆိုတာကိုငါတိုင်မရဘူးမဘယ်သူနဲ့တိုင်ပြမှာလဲဦးလီငါမိမနဲ့
တရပြန်လာပြီလားဗျပြန်လာလေကွာမမြင်ဘူးလားဟုတ်မြင်ပါတယ်ဗျာစိုးစိုးဒေါသကြီးပဲအေးမင်းတို့မျက်နှာတွေမြင်လို့ဖြစ်သွားတာဟောကို့တရားထဲသားချင်းနေပဲဗျာအညှို့တွေမထားပါနဲ့အညှို့တွေမထားလို့မရဘူးမင်းတို့ကောင်တွေကငါတို့သင်လောက်လောက်ထားတာကွာပြီးတာလေပြီးပါစေတော့ဗျာပြီးလို့မရဘူးအခုဒီရင်ထဲမှာတလက်လက်ဖြစ်နေတော့ပဲဟိုကိုသန်းလာရဲ့တလက်လက်ဖြစ်နေတာတွေလဲအနေထိုင်သွားစီရမယ်ကိုဇော်အေးရဲ့ရင်ခုန်သန်းတွေလဲညင်တက်သွားစီရမယ်ငါတို့ဆရာတမန်ညလို့အသေးသမယ်ပေါ့ဟုတ်တယ်လာမဟုတ်ဘူးမဟုတ်ဘူးဟိုတူတူတိတ်တိတ်တိုင်မင်းမလို့ဟုတ်တယ်ဟုတ်တယ်ရောက်လေမင်းတို့နဲ့အောက်ဆီဂျင်ကိုမြင်လို့ရှိရင်အလိုလိုနေလိပ်ပြလွင့်နေနေတာအခုမှပုံမှန်ပြန်ဖြစ်ခါသာပဲရှိပါသေးတယ်ကွာဟုတ်ပါတယ်ဗျာဒီနဲ့ပုံပြီးပုံမှန်ဖြစ်ဖို့အတွက်ကျွန်တော်တို့ညှိကြင်တာပါဟုတ်တယ်ဟဲ့ဟာမင်းတို့အမှုကငါ့ကိုလာပြီးတော့ဘာမှညှိစရာအကြောင်းမရှိဘူးငါဆရာရဲ့ဆုံးဖြတ်ချက်အတိုင်းပဲမင်းတို့ခံမယ်ဟာကိုသန်းလာစဉ်းစားအောင်တော့တက်ထားနဲ့အောက်ဆီဂျင်ကငဲငယ်ချင်းနေလေကိုစော်အေးကြောင့်အောက်ဆီဂျင်ပြစ်ဒဏ်ကြီးကြီးမားမားတစ်ခုခံရရင်ဥမာအချုပ်ထဲရောက်ခွင့်မယ်ဆိုရင်တက်ထားကကိုစော်အေးကိုတတလုံးခလုံးမှာမဟုတ်ဘူးဝိုင်းလာကိုသန်းလာစဉ်းစားရပါတယ်ကိုသန်းလာလေအဲခေါင်းလေးကြီးပြီးအဲဟိုဘက်ကလေးပူနေတာကလွဲ့ရင်ဟုတ်တယ်အေးအဲကလေးပူနေတာကလွဲ့ရင်ဟုတ်တယ်ဘာမှကိုအပြစ်ပြောစရာမရှိဘူးဟုတ်တယ်အေးကလေးနည်းနည်းသာရှည်လိုက်ရှည်လိုက်ပြေတူဦးလောက်ကတော့တနာတယ်ငါကငါလည်းငါတိပါတယ်ကွာပြေတူကငါတဲ့အရင်နည်းနည်းလေးရှည်တာကလွယ်လို့ရှိဥပဒိရောက်ကြတော့ငါလောက်ကြည့်လို့မကောင်းဘူးဟုတ်ပါရဲ့ငါမျက်နှာကိုသေချာကြည့်စမ်းကြည့်စမ်းဟောဒီမှာမဟာနဖူးတနာ you ဟဲ့ဟဲ့ဟဲ့မမမမရောင်းနေအဲ့လိုပြောတာမဟုတ်ဘူးတောင်းတောင်းမိန်ကလေးတွေယူလောက်တဲ့ရုပ်အေဟုတ်တယ်ဟုတ်တယ်ဟုတ်တယ်နေပါဦးမင်းတို့တွေတိုးတိုးတိတ်တိတ်ညှိမစွာပါတယ်ပြောလေဟောကိုသန်းလာကြီးကကိုသန်းလာရဲ့ဆရာကိုစော်ကြီးကျွန်တော်တို့အမှုကိုကြေးသွားအောင်ကူညီပေးကျွန်တော်တို့ဘက်ကကိုစော်အေးနဲ့တထားနီးစပ်ဖို့တော့ပြန်ပြီးကူညီပေးမယ်လို့ဗျာနီးစပ်အောင်ဆိုတဲ့စကားနဲပါသေးတယ်တထားနဲ့ဆိုရင်တခါနဲ့ညားအောင်ကျွန်တော်ကူညီပေးမှာအဲ့ဒါမင်းတို့ဟုတ်ကောဟုတ်ရဲ့လားမင်းတို့ဆရာအောက်ဆီဂျင်အကွက်ရွှေခိုင်းလိုက်တာမလားဟာမဟုတ်ရပါဘူးဗျာကျွန်တော်တို့အပြစ်တွေကြည့်အောင်လို့စဉ်းစားထားတာပါနေပါဦးမင်းတို့ကငါဆရာနဲ့တက်ထားနဲ့ညားသွားအောင်ဘလောက်ထိကူညီပေးနိုင်လို့ဒီလိုဗျာဟိုအောက်ဆီဂျင်ကတက်ထားကိုခိုးခိုင်းတဲ့သဘောနဲ့ခေါ်ထုတ်လာခဲ့မယ်ပြီးရင်ခမားဆရာလက်ထက်ကိုအပ်မယ်ဟဲခမားဆရာလက်သွင်းရင်ပွဲသိမ့်ပြီဗျာရောက်နေအဲ့လောက်လွယ်ပါမလားဩမောင်တဲ့ချိန်မှာလှုပ်ရှားတာဆိုတင်းအောင်တဲ့ရောက်ဘယ်သူမှမို့မသိကြတော့ဘူးခမားပဲအခန်းတကန်းစီစဉ်ထားလိုက်ဟုတ်ကဲ့မင်းတို့ဘက်ကသာတေးကြလို့ကတော့ငါဘက်ကအခန်းတစ်ခန်းနေမဟုတ်ဘူးရေမီးစုံနဲ့လေဒီပါခုံလို့ရတယ်ကွာဟောဟောဟိုအောက်ဆီဂျင်မသိစေနဲ့ဟုတ်တယ်ဟုတ်တယ်အရေးကြီးတယ်မသိစေအောင်ရိုက်လိုက်ပါအေးရိုက်လိုက်ပါအေးချက်ပြမယ်ပါပဲပါပဲရေနော်ဟုတ်ကဲ့ဆရာအရှိပါ့ကျေအခုချိန်ကတထားရဲ့အဖေနဲ့မင်းကိုစိုးရီရဲ့အိမ်ရောက်နေတယ်ဆိုတော့သူလာခဲ့ရပါဘယ်မှာဗာမြေးရေးကြီးပြောစရာရှိလို့လဲဟာဟမ်ဒီရှာတိတ်ကိုအရေးကြီးနေပြီလေအချိန်နေတည်းကလည်းအရင်ရှုပ်တူတင်းမကုန်ဘူးအခုချိန်မှာတတ်ထားရဆုံးပြတ်ကြတာတိတ်ကိုအရေးကြီးနေပြီအဲ့တော့တတ်ထားလည်းသိပါရဲ့ဒါမဲ့ဘာလို့ဆုံးပြတ်ပြရမှာလဲဒုကိုရဲ့အချက်ကိုတတ်ထားလက်ခံနိုင်မလားမနိုင်ပြောရရင်သူ့ပုံမှာငယ်လေးတည်းကထားခဲ့တဲ့တန်ရုံးစင်တစ်ခုကတော့ခင်ဗျာမရှိနေပြီသားပါအဲ့ဒါကြောင့်လဲသူ့ဘက်ကနေလိုက်ပြီးတော့တနိုင်တမျှကာကွယ်ပေးနေရပေါ့အခုချိန်မှာအဲ့လိုခဏတစ်ပြုတ်ကာကွယ်ပေးလို့မရတော့ဘူးတပိုးဝါလုံးတဲ့ကာကွယ်ပေးရမှာဟမ်အတိတ်ပဲဟမ်အကိုကြီးရဲ့အချစ်ကိုတထားဘက်ကလက်ခံနိုင်နေဆိုရင်အခုတခါလေးပဲအပြေပေးလိုက်စီချင်အရှင်းကိုရိုက်ယုံသွားလို့လားဟမ်ငငယ်တော့အတန်ရောစွနေပဲယုံကြည်ပေးလိုက်ပေါ့အချင်းသမီးရှိရောပြောင်းလိုက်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 တာညီမတယောက်နေနေမြန်ဘလောက်တောင်မြအခုကြီးပေါ်တာဝန်ချီချင်နေလည်းမသိတထားကိုရောင်မတော်ရဲ့ဒီတာဝန်ချီချင်တော့ဟွန်ပြောလိုက်ကောပြောလိုက်ကောမင်းပြောလိုက်နေပါဦးစဉ်းစားပြချင်ဘလို့ဖြစ်နေဒီဇွတ်ပဲသူကဟာဦးလေးဦးလေးအဲ့လိုရောက်လာလို့ရှိရင်ဘလို့လုံးမလဲချက်တယ်လေပြောလိုက်ချက်တယ်လေမြန်ပြောလိုက်တော့ဦးလေးတို့ရောက်လာတော့ပြောပြောလိုက်ရောက်လာမှအချိန်ရောက်လာသိမရှိတော့ရှင်ပြောင်းကုန်ပဲကွာအေးမရောအကိုရွေလေးတိတိကျကျပြန်ပြောမှာမို့လို့တိတိကျကျလေးပြောပါပြောကဲချစ်တယ်လို့ရာပြောလိုက်တော့ရောင်မကြီး
ကိုကြီးအခုတရားရုံးရောက်တာနဲ့အကိုကြီးတို့နှစ်ယောက်ကတရားဝင်အကျဉ်းလေးမရတဲ့ဖြစ်တော့မှာနော်တရားလေးဟာဒီအဲ့ဒါလေးမင်းရဲ့တကယ်ချင်းတွေအားလို့ရဲ့ကျေးဇူးကြောင်ဟဲ့ဟဲ့နေအောင်သိပြီလည်းပြောမနေကြနဲ့အောင်နော်သူကပါကလေးမှမတော်မနေလိုက်တော့မှားပြီလားအော်အခုချိန်ဒီပါတယ်လို့ပြောနေတုန်းကပါကလေးမှတောင်းစရာမလိုတော့ဘူးနော်တရားလိုချင်တဲ့ကလေးတွေအားလုံးကိုယ့်ဘက်ကနေအော်တိုပေးထားပြီးသားလို့ပတ်ထားလိုက်တော့အဲ့လိုတော့လာမရှုံးနဲ့နော်ရှင်းရမယ့်ကိစ္စတွေကအများကြီးသူ့အတွက်ရင်လေးပါလေဒီကွယ်လေးရောက်လာတော့မှပဲရှင်ကလေးနေတော့လားကဲဘာလို့တော့ရှင်လေးနေလဲချစ်ချစ်လာရှင်လေးပေါ်သွားတာပေါ့အဲ့ကောင်လာဆာဟာကောင်ဘာလို့ကြက်တာလဲခိုးပြစ်လာတော့ဆိုတော့ညံမောင်းပါဘာဘာဟမ်အောက်ဆိုရင်ဘောဘာဘာဟာကောင်ရေဘူးဘာလို့လဲလို့ကြောက်ဘာလို့ကြောက်ဘာလို့လို့ကြောက်လဲဟုတ်ကြရုံပြဒီကစာရွက်စာလည်းအပြည့်စုံရှိပါလေဝက်တန်ကိုပါခွေရဟဲ့ဒီကကျွန်တော်တို့ခဏငားလာခိုးလာတာမို့မင်းတို့တွေကကားခိုးလာမို့ငားသမီးရောမင်းတို့ခိုးလာဟာဒါဆိုကျွန်တော်မခိုးကျွန်တော်မခိုးဟိုအောက်ဆီဂျင်ခိုးအဆီဂျင်ခိုးမင်းတို့ရအမှုဝဲခုငားသမီးမလာလေကြောက်ငားမရှိပါနဲ့အားလုံးစောက်ရှောက်ထားပါလေသမီးစင်းရလားသမီးစင်းလာလားအာစီဒီတခါချစ်ကိုတွေ့တယ်လို့တခါလာခဲ့ခလာခဲ့ဘယ်ကောင်မလဲတော့ပြန်ခေါ်ရမလို့လို့ခလေအဲ့ဒါရတဲ့ပါရှင်ပါလို့လို့စေကူအရှိခေါ်ပြီးလေတူတူဟဲ့အဲ့ဒါဦးရှိဘာမှမလုပ်ဘူးခင်ဗျတော့မကောင်းစေရဟဲ့ဘာကိုမကြည့်ဘူးလို့ဘယ်လိုပေါ်သေးအောင်ဘယ်လိုဘာကြီးလဲပတ်စပ်ကိုကြည့်လို့မဟုတ်ရမှာどうしようかな。ねえ、今出てるよ。見見なさい。見見なさい。ファミ、え、ま、ジョビーやめて。めらげ。မတောင်းမနဲ့မြို့ငါလုံးဝခွင့်မလုပ်ဘူးဒီလိုပါကျွန်တော်ရှင်းပြပြပြောအဖေရေအဖေကိုအဖေလို့ခေါ်နေရလေအဖေရေအဖေရလက်ဒါလေးတော့ကိုယ့်ကိုယ်ကိုမသိဘူးလားဖေဟောင်းမင်းငောအဖေလို့ခေါ်တယ်မလို့စောသေးတယ်ညင်းနေပါခေါ်မယ်အေးတောင်းရင်ဆိုင်နေခေါ်ပေါ့ကွာတိတ်ဆန်ဖေဟောင်းမင်းနဲ့ငါသမီးနဲ့ဘာမှမဆိုင်ဘူးမင်းငောအဖေခေါ်ကြမလို့လို့ပြောလားဟုတ်ဦးလေးနားနဲ့မနာဖွားနေတာကျွန်တော်လည်းတထားနေရလေ။နေဟုတ်တူမိုးလင်းပြီးပြီ။တိတ်ဆန်။ရောက်ရမလို့ကြည့်ရတယ်။ပြီးပါရင်လည်းမောင်းကွမ်းပါ။ဘာလို့ခေါက်တီးနေရလဲ။ဟောထုံးထုံးဆန်လို့ဖြစ်နေလို့ပါတော်လေးရဲ့။တိတ်ဆန်။ဟဲ့နေဘယ်တော့ပြောလိုက်ကြလဲ။တော်လေးဟိုတထားကိုလေကျွန်တော်ကညရတဲ့ခိုးသွားတယ်ဆိုတော့မိုးလင်းလည်းတီးထားပြီးသားပါ။အဲ့လိုပဲတရေလုံးမှတီးသွားအောင်လေ။မောင်မမနဲ့ဘာဖြစ်လို့ကျွန်တော်ပဲဖြန့်ခိုင်းလိုက်တာဟုတ်ပါတယ်ဟုတ်ပါတယ်ဟာအိုးချုပ်မှုအဲ့ဒီလိုလိုက်ခောက်နေလို့အိုးချုပ်ရင်မှုသမီးကအပြိုပြန်ဖြစ်လာမယ်တဲ့လားဟင်ဟေ့အောင်မင်းမျက်စိမပြီးမပြောနဲ့ငကိုရဲ့ကျင်းနေရပါရှင့်လာဘူးဘာလို့အေးအဲ့ဒီလိုအမြင်ကျင်းလို့မြောက်ထိုးပင်းကုန်နေလို့ငါသမီးပါသွားလားအောက်ဆီဂျင်ဟာမင်းရှို့တာနှမှုရှိသွားပြီနော်ဟင်ဦးလေကျွန်တော်ဒီမိမလေးတယောက်တည်းပဲခိုးတာပါဘယ်လိုနှမှုဖြစ်သွားတာလဲမင်းငါသမီးကိုခိုးရတာတမှုပြီးတော့မင်းငါသမီးလို့ဆိုရင်အချောင်းမှလင်းလင်းနဲ့ပေးစားတာတမှုပေါင်းနှမှုမဟုတ်ပါဘူးလေအဲ့ကိုမိမလူချင်းတဲ့လူနဲ့အရန်ယောက်ျားလူချင်းတဲ့လူကိုကျွန်တော်ကြားရဆွဲစီပေးလိုက်တာသူတို့လည်းရင်ထဲပေါ်သွားတာပေါ့အောက်စီဂျင်မပြေလေဘာလို့လောက်ပြင်းလားမောင်းနေမှာပေါ့တော့ညလည်းမအေးရသေးဘူးညလုံးအဲ့တော့ရက်ခတ်ပင်းနေတယ်လေကြာကြာလဲကွာဇော့အောက်ဆီဂျင်အောက်ဆီဂျင်ပြတော်များပါရင်တော့မင်းကတော့ပူကောက်ပူကျွလေးပြတဲ့တထားအောင်ယူတယ်အဲ့ဒါကြောင့်ဓာကြီးနဲ့တိုးတယ်ပေးခဲ့တယ်အာစိုးလူပြေရောပြီကွာလူပြေရောပြီရောမင်းအကြီးသေးသွားပြီရောအောက်ဆီဂျင်မင်းနာမည်နဲ့လောက်အမွင့်ပြန်သွားစီရမယ်မင်းကအကြီးပြန်ရှော့မယ်လာလား
တာ